ကောင်းမှုကုသိုလ်တစ်ခုပြုပြီဆိုရင်စုံစုံညီညီတာရီတမီတွေအလုံးစုံညီမှကောင်းမှုကုသိုလ်ပြုခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကြီးရဲ့အတွင်းဣဇ္ဇာလေးရဲ့တက္ကံကိုလမ်းကြည့်လိုက်တော့နောက်ထပ်လည်းကြုံခြင်းနဲ့ဆုံခြင်းနဲ့ဆိုတဲ့ဒီလိုရည်ရွယ်ချက်လေးတွေရှိကြတယ်တို့နဲ့တို့ကောင်းမှုကုသိုလ်ပြုတဲ့အချိန်ခါမှာသိတ်ထားလေးတွေမတူညီကြတယ်လို့ပဲအလားတူပဲဒီတိရစ္ဆာန်ဖြစ်တဲ့တဝါရီရဲ့ဆန်းကျင်ဘုံကိုအကြောင်းရင်းပြန်ပြီးဆန်းစစ်ကြည့်လိုက်တော့ကာမဝိညာဉ်လို့ခေါ်ဆိုအပ်တဲ့သိတ်ထားလေးမတူညီပဲတို့နဲ့တို့ဆန်းကျင်ဘုံလေးတွေရှိခဲ့ကြနော်တမ္ပဏကမ္မစိတ်တဤမေဥဒ္ဒကအတ္တိရာတယောယောစိတ်တဝိသမတိအာယုဟန္တာနာမအနတ္တိကမ္မဝိညာဉ်လို့ခေါ်ဆိုအပ်တဲ့စိတ်အဲဒီစိတ်မှဒီငုံလေးတွေခါလေးတွေအစရှိတဲ့ဒီတော်ဝါရီရဲ့တန်တမ်းမှာတို့ဟာဒီလိုအစတဲ့ကျဖြစ်ကြအောင်ကြိုးစားအထောက်ကြမယ်ဆိုတဲ့ဒီစိတ်ထားမျိုးကတော့မရှိကြပါဘူးဒါပေမဲ့လို့ဘာဖြစ်လဲကမ္မံပဏ္ဏယောနိဥပနေတိသူတို့ပြုစုပြုထောင်လိုက်တဲ့ကံကယောနိလို့ခေါ်တဲ့ပရိသတ်ဒီမျိုးစစ်ရှိရာဘက်သို့ပို့ဆောင်ပေးတယ်။ယောနိမူလကောတေသံစိတ်တဘာဝဒီတရိစ္ဆာန်တတဝါလေးတွေအစမ်းတကျဖြစ်ရရင်အခြေခံအကြောင်းရင်းကိုပြန်ပြီးစမ်းသပ်ကြည့်လိုက်တော့ယောနိခေါ်တဲ့ပရိသတ်ဒီကအကြောင်းရင်းမူလတရားဖြစ်တယ်ယောနိဥပကတာဟိတတ္တတန္တံယောနိကေဟိတတိတာစိတ်တော်ဝဟောတိထို့သောယောနိလို့ခေါ်ဆိုအပ်တဲ့ပရိသဏီတို့ကောက်ရောက်တတ်တဲ့တရားရည်ရဲ့တန်တမ်းမှာထို့ယောနိပရိသဏီမျိုးစင်းနှင့်တူညီနေတဲ့အကျိုးတရားတွေဆန့်ကျင်မှုတွေပေါ်လာတယ်ဣတိယောနိသိတ္တစိတ်တော်ဘဝကမ္မသိတ္တယောနိတိဝိတိတဘတိရိစ္ဆာန်တရားလေးတွေအမျိုးမျိုးအစအစထူးထွေဆံပြရခြင်းဒီပရိသန္ဓေနှင့်အကြောင်းရင်းရှိဒီပရိသန္ဓေကလည်းဘလို့ကြောင့်ဖြစ်ရတယ်လို့မေးတော့ကံကြောင့်ဖြစ်ရဒီကံဒီဘာကြောင့်ဖြစ်ရတယ်ဘာကြောင့်အစတဲ့ကျဖြစ်ရတယ်လို့မေးတော့ကံပြုစုတွတ်တော်စဉ်အချိန်အခါတုန်းကကံကိုပြုစုတွတ်တော်စဉ်အချိန်အခါတုန်းကဖြစ်ပေါ်ခဲ့တဲ့စိတ်ထားလေးတွေကအဓိကပါပဲအဲ့ဒီစိတ်ဓာတ်ကလေးတွေမတူညီတော့ကံလေးတွေကမတူညီဘူးကံတွေမတူညီတဲ့အဲ့အတွက်ဒီကံကနေပြီးတော့ပို့ဆောင်ပေးလိုက်တဲ့ပရိသန္ဓေမျိုးစစ်ချင်းလည်းမတူတော့ပြီးတော့ကံကိုပြုစုပြုထောင်စဉ်အချိန်ခါမှာစိတ်ဓာတ်တွေဆန့်ကျင်ခဲ့ရင်ထိုကံတွေသည်ဆန့်ကျင်သွားတယ်ကံကဆန့်ကျင်တဲ့အဲ့အတွက်ကြောင့်ဘာဖြစ်တယ်လဲအဲ့ဒီကံကနေအခြေအနေချောင်းဖြစ်တဲ့ကံမျိုးကိုပြုစုပြုထောင်ခဲ့ရဲ့အခြေအနေချောင်းရှိတဲ့ပရိသန္ဓေမျိုးစင်ရှိရာမိဘတွေခြံကိုကြီးကံကရောက်အောင်ပို့ပေးတယ်အခြေလေးချောင်းဖြစ်ရမယ်ကံမျိုးကိုပြုစုပြုထောင်ခဲ့တယ်ဆိုရင်လေအခြေလေးချောင်းရှိတဲ့မိဘတို့ရဲ့ယောနိခေါ်တဲ့ပရိသန္ဓေမျိုးစင်ရှိရာတို့ရောက်အောင်ပို့ဆောင်ပေးလိုက်အခြေများစွာဖြစ်ရမယ်ကံဒီကိုပြုစုပြုထောင်ခဲ့တယ်ဆိုရင်လေအခြေများစွာဖြစ်နိုင်တဲ့ပရိသန္ဓေမျိုးစစ်ရှိရာတို့ရောက်အောင်မိဘတွေထံရောက်အောင်ဒီကံကပို့ဆောင်ပေးလိုက်ဒါကြောင့်ဒရဝတိဆန့်ကျင်ရခြင်းတွင်ပရိသန္ဓေမျိုးစစ်ကအခြေခံအကြောင်းရင်းဖြစ်ပရိသန္ဓေကအခြေနှချောင်းဖြစ်ရမယ်ဒရဝကိုအခြေနှချောင်းဖြစ်အောင်အခြေလေးချောင်းဖြစ်ရမယ်ဒရဝကိုအခြေလေးချောင်းဖြစ်အောင်ဖြူရမယ်ဒရဝကိုဖြူအောင်ဝါရမယ်ဒရဝကိုဝါအောင်အစဉ်အမျိုးမျိုးရှိရမယ်တရားကိုအစဉ်အမျိုးမျိုးရှိအောင်ဒီပရိသတ်ဓိမျိုးစေကပြည့်စုံပြုထောင်ပေးလိုက်ပါတယ်။ဒါကြောင့်တရားရည်ကြည့်လိုက်ရင်မိဘတွေနဲ့သာသမီတွေတူညီမှုများရခြင်းအကြောင်းကိုဆန်းစစ်ကြည့်လိုက်တော့ပရိသတ်ဓိမျိုးစေကအခြေခံနေတယ်။ပရိသတ်မိဘတို့ရဲ့ပရိသတ်ဓိမျိုးစေကတရားရည်ကိုပုံသွင်းပေးလိုက်တာဖြစ်တော့ဒီပရိသတ်ဓိမျိုးစေရှိအောင်ဒီပရိသတ်ဓိမျိုးစေရှိတဲ့နေရာတို့ရောက်အောင်ဘသူကပို့ဆောင်ပေးတယ်လို့ကြည့်လိုက်တော့ကံကပို့ဆောင်ပေးပြန်တယ်။ဒါကြောင့်ကာမတိတ်တာဟိယောနိယောနိကာမတိတ်တာယောနိတိဝိတိတဘာဆိုပြီးအထကရကအဖွင့်ထားတယ်။ယောနိခေါ်တဲ့ပရိသန္ဓေမျိုးစေ့ကအစမ်းတကျဖြစ်ရခြင်းအကြောင်းရင်းကိုပြန်ဆန်းစစ်ကြည့်လိုက်တော့ကံကအခြေခံနေတယ်။အဲ့ဒီကံဒီအစမ်းတကျဖြစ်ရပုံကစိတ်ဓာတ်ကိုအခြေခံတော့
ဘယ်ဘုံဘယ်ဘက်ဘယ်နည်းလားအဖြစ်စမ်းကြည့်တွေ့ရတယ်ဆိုတာကိုအထက်ကရကနည်းနည်းထပ်ပြီးတော့ဖွင့်ထားနော်နံပါတ်1သဟဇာတဓမ္မစိတ်တရားကံကိုပြုစုပြုထောင်စဉ်အချိန်ခါမှာတရားရည်ရဲ့တန်တမအတူတကွဖြစ်ပေါ်သွားတဲ့သဟဇာတဓမ္မခေါ်တဲ့ဒီကံစေရနာနဲ့အတူရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်စေတသိက်ကြီးရဲ့စံကြယ်မှုကြောင့်လဲကံတွေကအစံတကယ်ဖြစ်ရပြန်တယ်ပြီးတော့အတူရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်စေတသိက်ဆိုတာကဒီပရိစ္ဆာသမုပ္ပါဘိုင်းကိုရှုတတ်တဲ့ယောဂီများဆိုရင်တော့သဘောပေါက်ပါလိမ့်မယ်ပရိစ္ဆာသမုပ္ပါဘိုင်းမှာအဝိဇ္ဇာတဏဥပါဒံဆိုပြီးတော့ကိလေသာဝတ်အသွင်းကိုရှိသင်္ခါရကံဆိုပြီးတော့ကာမဝဂ္ဂနှစ်ခုရှိဝိညာဏယောသလရဏဖတ်တာဝေဒနာဆိုပြီးတော့ဝိဘကဝဂ္ဂလည်းရှိပြန်တယ်အဲ့ဒီကိလေသာဝကာမဝဝိဘကဝဆိုတဲ့ဟိုသုံးပါးရှိတော့ကိလေသာဝခေါ်တဲ့အဝိဇ္ဇာတဏဥပါဒဏ်ဤကိုအခြေခံပြီးတော့ကာမဝလို့ခေါ်ဆိုအပ်တဲ့သင်္ခါရကံဤကဖြစ်ရဒီသင်္ခါရကံဒီကိုအခြေခံပြီးတော့တကဝိပါကဟုလို့ခေါ်ဆိုအပ်တဲ့ဝိညာဉ်ရုပ်တလရဏဖတ်တာဝေဒနာခေါ်ဆိုအပ်တဲ့ယုတ်တရားနန္တရားတွေအကျိုးဝိဘက်နန္တရားတွေယုတ်တရားတွေလာဖြစ်ရပြန်နေအဲဒီအကျိုးဝိဘက်ယုတ်နန္တရားကိုအချိန်မီဝိပဿနာမရှုပါနိုင်တဲ့ပုဂ္ဂိုလ်တွေအဖို့တကအဝိဇ္ဇာတဏဥပါဒဏ်တွေထပ်ပြီးဖြစ်ဒီအဝိဇ္ဇာတဏဥပါဒဏ်တွေကလုံးစုံပြလိုက်တဲ့အတွက်ထို့သောဘဝကိုရရှိကြောင်းဖြစ်တဲ့သင်္ခါရကံဒီကိုတဖန်ပြုစုပြုထောင်ကြ мян နေဒီသင်္ခါရကံဒီကြောင့်တကဝိပါကဝခေါ်တဲ့ဝิญဉာဏ်ယုတ်တလရဏဖတ်တာဝေဒနာတွေထပ်ပြီးဖြစ်ပြန်ဒီဝิญဉာဏ်ယုတ်တလရဏဖတ်တာဝေဒနာတွေကိုအချိန်မီဝိပဒနာမရှိနိုင်ရင်လည်းတဏှဥပါဒံအဝိဇ္ဇာတဏှဥပါဒံတွေထပ်ပြီးဖြစ်ပြန်တယ်အဲ့ဒီလိုဟောသုံးပါးကချာလင်းလင်းနေတာဖြစ်တော့အဲ့ဒီယထန်းစက်ပြီးလဲပြီးများလို့အဆက်မပြတ်လဲပတ်နေတဲ့သဘောဖြစ်နေခြင်းကြောင့်အခြေခံအကြောင်းရင်းဖြစ်တဲ့ကံရဲ့စံကျယ်မှုမှာဒီကံကိုခြံရံထားတဲ့အဝိဇ္ဇာတဏဥပါဒဏ်ဒီရဲ့စံကျယ်မှုအပေါ်မှာမူတည်နေတယ်ဒီတော့ဒီအဝိဇ္ဇာတဏဥပါဒဏ်အုပ်စုကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအဝိဇ္ဇာတဏဥပါဒဏ်၃ခုတည်းဖြစ်နိုင်တဲ့စွမ်းအားမရှိဘူးဥဆောင်နေတဲ့ခေါင်းဆောင်ကြီး၃ခုကိုဗရဏာနီအဖြစ်မြတ်စွာဘုရားကရွေးထုတ်ပြီးဟောတော်မူခြင်းဖြစ်ပါတယ်သင်္ခါရကံနေရာမှာကြည့်မှိုက်ဆိုလို့ရှိရင်လေစေတနာကပြန်ထမ်းလို့ဗရဏဏီအဖြစ်တယ်လေသင်္ခါရစေတနာကိုကာမဟုအနေနဲ့မြတ်စွာဘုရားကဟောကြားတော်မူခဲ့ပါတယ်ဝိဇာတနာဥပါဒအုပ်စုကိုကြည့်လိုက်မယ်ဆိုလို့ရှိရင်ရေပုံရအဖြစ်ပရိသန္ဓေအကျိုးကိုပေးတယ်ဆိုတာကမနောဒ္ဝရိကသောဝိထိစိတ်စိတ်တွေကသာအကျိုးပေးတာဖြစ်ခြင်းကြောင့်မနောဒ္ဝရဝဇ္ဇသောခုနှစ်ခြင်းအနေနဲ့ရေပုံရအဖြစ်ဖြစ်ခဲ့တယ်ဒါယုံကြတော်လဲရှိမဲမကြတော်လဲရှိနိုင်တယ်အဲ့ဒီဇောခုနှစ်ကြိမ်မှာဇောတစ်ကြိမ်တစ်ကြိမ်စိတ်ကြခဏတစ်ခုတစ်ခုအတွဲမှာဝိဇ္ဇတနာဥပါဒံဥဆောင်နေတဲ့စိတ်တိတ်ကြီးများစွာပါပါတယ်။ရေပုံရအပြင်တော့ပီတိလည်းပါမယ်ဆိုရင်တော့စိတ်တိတ်ကြီးအလုံး20အထိရှိ။အဲ့ဒီရှင်တွဲနေတဲ့စိတ်ဓာတ်ကြီးမှာစိတ်စိတ်တိတ်ကြီးမှာတူးနဲ့တူးမတူးကြီးတဲ့သဘောလေးတွေရှိ။တခါသင်္ခါရကံဒီကြည့်လိုက်လို့ရှိရင်လည်းသွားလှူတယ်ပန်းလှူတယ်ပဲဆိုကြတော့အဲ့ဒီသွားလှူတယ်ပန်းလှူတယ်အချိန်ကာလေးမှာနိဗ္ဗာန်ရနိုင်တဲ့အမျိုးသားဘဝနိဗ္ဗာန်ရနိုင်တဲ့အမျိုးသမီးဘဝကိုလမ်းပြီးဆုတောင်းကြပြီဆိုကြတော့နိဗ္ဗာန်ရနိုင်တဲ့အမျိုးသားနိဗ္ဗာန်ရနိုင်တဲ့အမျိုးသမီးလို့အတိမားနေတဲ့သဘောလေးကဝိဇ္ဇာအဲ့ဒီဘဝကိုတွဲတက်တက်မဲ့နေတဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒံဒီဝိဇ္ဇာတဏှာဥပါဒံဥဆောင်နေတဲ့စိတ်စိတ်ချင်းကိုကြည့်လိုက်ရင်ဇောစိတ်ကခဏတိုင်းစိတ်ကခဏတိုင်းမှာစိတ်စေတသိက်ဝမ်းမြောက်ဝမ်းသာနဲ့ပြုခဲ့မယ်ဆိုရင်စိတ်စေတသိက်အလုံး20အထိရှိပါတယ်။အဲဒီရှင်တွဲနေတဲ့စိတ်စေတသိက်တွေရဲ့အချိုးအစားကမတူညီကြဘူးဆိုလို့ရှိရင်လည်းဒီအဝိဇ္ဇာတဏဥပါဒံလို့ခေါ်ဆိုအပ်တဲ့ကိလေသာဝတ်ကိုအခြေခံပြီးဖြစ်ပေါ်လာရမယ်သင်္ခါရကံလို့ခေါ်ဆိုအပ်တဲ့ကာမဝတ္တိမှာ꿰ပြသွားတယ်။တခါဒီကာမဝတ်အမိရနေတဲ့သင်္ခါရကံစေတနာတွေကိုပြန်ကြည့်လိုက်တော့လည်းစေတနာတစ်ခုတည်းဖြစ်နေတယ်ဆိုအားမရှိဘူး။ဆွမ်းလူတဲ့ကံပဲဖြစ်ဖြစ်မှန်လူတဲ့ကံပဲဖြစ်ဖြစ်ပေါ့နော်ရေပုံရအဖြစ်စိတ်စိတ်30ဝမ်းမြောက်ဝမ်းသာဖြစ်ခဲ့မယ်ဆိုရင်တော့ဉာဏ်လည်းရှင်ခဲ့မယ်ဆိုရင်တော့စိတ်စိတ်34လုံးအထိရှိတတ်ပါတယ်အဲ့ဒီစိတ်စိတ်တွေရဲ့တုံးနဲ့တုံးမတူ꿰ပြမှုအပေါ်မှာလည်းမူတည်ပြီးတော့ဒီစိတ်စိတ်တွေချုပ်ပြတ်သွားတဲ့အချိန်ကမှကြံ့ရင်ခဲ့တဲ့သွန့်အင်ကမ္မတ္တိလို့ခေါ်ဆိုအပ်တဲ့ကံလေးဟာလည်းထူးထွေ꿰ပြမှုဖြစ်လာ
နည်းနည်းလေးသဘောပေါက်အောင်ထပ်ပြီးတော့ပြောမယ်။ဦးဇင်းတို့လွန်ခဲ့တဲ့၄သိန်းချင်းနဲ့ကဘာတသိန်းပဲဆိုကြပါစို့နော်။ဒီပင်ကရာမြတ်စွာဘုရားပွင့်ထွန်းတော်မူတဲ့အခြင်းကိုပြန်ပြောင်းပြီးဆန့်ကျင်ကြည့်ပါ။သူမေတ္တာရှင်တွေကဇာတိခံနေတယ်။သူမေတ္တာရှင်တွေကမိမိခန္ဓာကိုယ်ကိုရာခင်းပြီးတော့ဘုရားစုကိုပန်းနေတဲ့ပွင့်လေးပြန်ကြည့်လိုက်တော့သူမေတ္တာရှင်တွေကသဗ္ဗညုတ္တဉာဏ်ရရှိဖို့ရန်အတွက်သုတုပန်းထားခဲ့နောက်ဆုံးမှာတည်ရှိနေတဲ့သူမိတ်တာအမှုရှိနေတဲ့အမျိုးသမီးတွေလည်းရှိကြတယ်။သူမိတ်တာကဘာစုတောင်းလဲ။သူမိတ်တာရှင်ရဲ့တည့်ရဲ့မြောက်သားတော်ဖြစ်ဖို့ရန်စုတောင်းသူမိတ်တာရဲ့နောက်ဆုံးမှာတည်ရှိနေတဲ့အမျိုးသမီးပေါင်း2000ကျော်ကြတော့ဘာစုတောင်းလဲ။သူမိတ်တာရှင်ရဲ့တည့်ဘုရားဖြစ်တဲ့အခါမှာကျွပွဲဝင်ရဖို့စုတောင်းရည်ရွယ်ချက်ဥတည်ချက်ချင်းနဲ့တူညီကြလားမတူညီဘူးလေသိင်းချင်းနဲ့ကဘာတသိင်းဆိုတဲ့ခီးကလကိုဖြတ်ကျော်ခဲ့ရတာတော့အတူတူပဲ။ဆံရံထားတဲ့အဝိဇ္ဇတနာဥပါဒံချင်းတွေကမတူညီတော့အကျိုးပေးချင်းတွေတူညီသေးလား။မတူညီတော့ဘူး။သူမေတ္တာရှင်ရဲ့တဲ့ကသဗ္ဗညုတ္တဉာဏ်ရဖို့ရာရည်တမ်းပြီးတော့လေသိင်းချင်းနဲ့ကဘာတသိင်းအတွင်မှာပါရမီတွေဖြည့်ခဲ့တဲ့အတွက်နောက်ဆုံးသဗ္ဗညုတ္တဉာဏ်ကိုရရှိသွားတယ်။သူမေတ္တာအမျိုးသမီးကြတော့မြောက်သားတော်ဖြစ်ဖို့ရာအတွက်တည်းဒီပဲတောင်းတပြီးလေးလေးချင်းနဲ့ကဘာတသိန်းကိုဖြတ်ကျော်ပြီးပါရမီ10ပါးကိုဖြည့်ကျင်ခဲ့တဲ့အတွက်သူကဘာဖြစ်တယ်လဲ။မြောင်သားတော်လည်းဖြစ်ရတယ်။သူမိတ္တအမျိုးသမီးရဲ့နောက်ဆုံးမှာရှိနေတဲ့အမျိုးသမီးပေါင်း2000ကျော်ကြတော့သူမိတ္တရှင်ရဲ့တဲ့ဖျားဖြစ်တဲ့အချိန်ကကြမှကျွတ်တန်းဝင်ရပါလို့ဤဆိုပြီးဒီစုဒုကိုတောင်းခံခဲ့တဲ့အတွက်သူမိတ္တရှင်ရဲ့တဲ့လို့ခေါ်ဆိုအပ်တဲ့ရှင်တဲ့ဘုရားရှင်ဘောရမမြတ်စွာဘုရားအမိနဲ့ဘုရားဖြစ်ထွန်းပေါ်ပေါက်တော်မူလာတဲ့အချိန်ခါမှာယဟန္တာဒေဒီမတွေလာပြီးဖြစ်ကြပါတယ်ရတောရယာနဲ့တနေ့ထဲမှာပဲပြိဋိဘံအတူတူသံသွားကြလေးသိန်းချင်းနဲ့ကဘာတသိန်းဆိုတဲ့ဒီကာလကိုဖြတ်ကျော်ခဲ့ရတာချင်းအတူတူပဲဒါပြင်နဲ့ဒီသူတို့ပြုစုပြုထောင်နေတဲ့သင်္ခါရကံကြီးတွေတူညီကြသလားလို့ပြီးတော့မတူကြခံရန်ထားတဲ့ဒီသင်္ခါရကံကိုခံရန်ထားတဲ့အဝိဇ္ဇတနာဥပါဒံကြီးနေလဲတူညီကြသလားမတူညီကြဘူးမတူညီတာကသူမေတ္တာရှင်တဲ့ကပါရမီ7ပါးအပြည့်30တွေကိုအသက်အိုးအိမ်စီးတဲ့အရရတဲ့ကိုဆက်လို့ပြီးတော့ဖြစ်ကျင်တော်မူခဲ့ပါတယ်ဘဝပေါင်းများစွာအသက်ကိုဆက်လို့ပြီးတော့ဖြစ်ကျင်ခဲ့တယ်ဘဝပေါင်းများစွာရှင်လက်အင်္ဂါတွေကိုဆက်လို့ပြီးတော့ဖြစ်ကျင်ခဲ့တယ်ဘဝပေါင်းများစွာမိမိပိုင်ဆိုင်နေတဲ့သက်စီသက်ပဲကာမဝဋ်ထုအဆုစုတွေကိုစွန့်လွတ်ပြီးတော့မှဒီပါရမီ7ပါးကိုဖြစ်ခဲ့တယ်။သူမေတ္တာအမျိုးသမီးရဲ့နောက်ဆွယ်မှာတည်ရှိနေတဲ့အမျိုးသမီးပေါင်း2000ကျော်ကြတော့သူမေတ္တာရှင်ရဲ့တိခဲ့တယ်လို့အသက်အိုးအိမ်စည်းစိမ်ကိုယ်နဲ့ခြင်းကအရရတဲ့ကိုစွန့်လွတ်ပြီးတော့ဖြစ်ခြင်းကြတာမျိုးဟုတ်သလားဆိုတော့မဟုတ်ဘူးနော်။ကံကြီးနေတူသလားမတူဘူး။စိတ်နေစိတ်ထားခြင်းนี่แหละမတူညီကြဘူးမတူညီတဲ့အတွက်အကျိုးပေးခြင်းအကျိုးပေးပုံချင်းတူညီမလားမတူညီဘူးဒီနေ့တရားနာနေတဲ့ပြိဿတ်ကြီးရွေးချယ်ခွင့်ရှိပါတယ်နော်သို့တော့ဘဝဆိုတာကောင်းတယ်လို့ဘုန်းကြီးပြောနေတာတော့မဟုတ်ဘူးတန်ត្រာခီးတခုကိုမိမိကသုံးအောင်မလုပ်နိုင်သေးလို့ဘဝတခုကိုလက်ခံရမယ်ဆိုရင်ထိုဘဝသည်မိမိဘယ်လိုဘဝမျိုးကိုအလိုရှိတယ်အလိုရှိတဲ့ဘဝကိုဒီချိန်ခါမှာရောက်ရာရောက်ကြောင်းဖြစ်တဲ့ကံဒီကိုပြုစုပြုထောင်နိုင်ခွင့်ရှိနေတဲ့အချိန်ခါဖြစ်အဲ့ဒီအချိန်ခါမှာမိမိတို့ကဘယ်လိုဘဝကိုအလိုရှိတယ်ဆိုရင်ဘယ်လိုကံမျိုးကိုပြုစုပြုထောင်ရမယ်ဆိုတာကိုသဘောပေါက်ဖို့လိုတယ်သို့တော့ကြကြနတ်နတ်ရွေးချယ်တတ်ဖို့လိုပါတယ်မရွေးချယ်တတ်ဘဲနဲ့အမှတ်တမဲ့ကံတစ်ခုကိုပြုလိုက်လို့ဒီကံကကံအရာတည်သွားလို့ရှိရင်နောက်တစ်ချိန်အကျိုးပေးတော့အကျိုးပေးတဲ့အချိန်ခါကျတော့မှမိမိကဒီကံမျိုးဒီအကျိုးမျိုးဒီကံကြောင့်ဖြစ်ပေါ်လာတဲ့ဒီအကျိုးတရားမျိုးကိုအလိုမရှိပါဘူးလို့ထိုင်ပြီးငိုနေတော့လည်းရအောင်မလားမရတော့ဘူးအချင်းကလွန်သွားပြီနော်အတူရှင်တွဲပြီးဖြစ်ပေါ်နေတဲ့စိတ်ဓာတ်တွေဆန့်ကျင်ရင်လည်းဘာဖြစ်တယ်လဲကံတွေဆန့်ကျင်သွားပြန်တယ်နောက်တစ်ခုဘူမိစိတ်ဓာတ်တရားတဘာရရဲ့ကြီးနီးယာဘုံဆန့်ကျင်ခဲ့မယ်ဆိုရင်လည်းစိတ်တွေဆန့်ကျင်သွားတယ်ဒီနေ့ဒီကြောင်းဝင်တဲ့အတွင်းမှာအနည်းစားဆုံးလူသားတွေနဲ့အနည်းစားဆုံးပုံကိုယ်တွေကြည့်ဖို့ခွေးတွေရှိကြတယ်။ခုဒီမှာယောဂီအပေါင်းသူတော်ကောင်းတွေကတရားနာနေပေမဲ့လို့ဒီခွေးတွေတရားနာလို့တဲ့စိတ်ထားမျိုးရှိမလားမရှိဘူး။တရားအားထုတ်လို့တဲ့စိတ်ထားမျိုးရှိမလား
မကြည့်ကြဘူးတရိစ္ဆာန်ဘုံနဲ့လူဘုံဆိုပြီးကွာကြက်ရှိနေကွာကြက်ရှိနေတဲ့အချိန်ကကြတော့ဘုံဘဝကွာချမှုရှိနေတဲ့စိတ်ဓာတ်ချင်းကွာချမှုမရှိဘူးလားရှိတယ်ညာကလည်းမြတ်စွာဘုရားကခွေးဥပမာပြပြီးတော့ဟောထားတော့ဒီနေ့လည်းဘုန်းကြီးကခွေးကြောင့်နည်းနည်းတော့ပြပြောနော်ခွေးတွေတကောင်နဲ့တကောင်မြင်ခဲ့မယ်ဆိုလို့ရှိရင်သွားဖြည့်ပြီးပြတယ်ဘယ်နဲ့တော့လူတွေမှာပဲဒီစိတ်ဓာတ်ရှိမလားဒီနေ့မှာနော်ဒီစိတ်ဓာတ်မျိုးရှိကြမလားမရှိဘုံကွာချတဲ့အတွက်စိတ်ဓာတ်ချင်းတွေကွာမှုမရှိဘူးလားရှိနေတယ်ခွေးတွေဒီအစာကိုလူရပြီးစားကြတယ်လို့ခုဒီနေ့လူသားတွေမှာဒီလိုလူရစားမယ်ဆိုတဲ့စိတ်ဓာတ်မျိုးရှိလားမရှိကြဘူးဒါကြောင့်ဘုံဘဝကွာချမှုရှိခဲ့ရင်စိတ်ဓာတ်တွေကွာချမှုမရှိနိုင်ဘူးလားရှိတယ်ဒီခွေးတွေမှာအစဉ်တည်းမြင့်မြင့်သန္တာဝဆင်းဒုက္ခမှာလွတ်ရလွတ်ကြောင်းဖြစ်တဲ့ကံဒီကိုတို့ပြည့်စုံပြတော်မယ်ဆိုတဲ့စိတ်ဓာတ်မရှိဒီနေ့ယောဂီတရကောင်းနေကြည့်လိုက်လို့ရှိရင်သန္တာဝဆင်းဒုက္ခကြီးမှာလွတ်မြောက်အောင်တို့ကျင့်ကြံကြုပ်ကိုပွားများအထောက်မယ်ဆိုတဲ့စိတ်ဓာတ်တော့ဒီကိရိတာကွာခြင်းကွာမယ်အများအပြားလို့ရှိနေကြနည်းနည်းရှိတဲ့ပုဂ္ဂိုလ်လည်းရှိခြင်းရှိတယ်များများရှိတဲ့ပုဂ္ဂိုလ်လည်းရှိခြင်းရှိပါလိမ့်မယ်နော်ဒါကြောင့်ဘုံဘဝတွေကွာခြားမှုရှိခဲ့မယ်ဆိုလို့ရှိရင်လည်းတော်ဝါရီရဲ့စိတ်ဓာတ်တွေကွာခြားမှုမရှိနိုင်ဘူးလားရှိနိုင်နောက်တစ်ခုဝုဒ္ဓစိတ်ဓာတ်ဒါယမိယာဝုဒ္ဓယုတ်တွေစံကျင်ခဲ့မယ်ဆိုလို့ရှိရင်လဲစိတ်ထားလေးတွေစံကျင်သွားကြစိတ်ဓာတ်တွေစံကျင်ရင်ကံဒီလဲစံကျင်သွားပြန်တယ်မိယာဝုဒ္ဓယုတ်ဆိုတာကတို့တော်ဝါလေးတွေကြီးပေါ့မျိုးလုံးမပါဘူးမျိုးလုံးရှိတဲ့ပုဂ္ဂိုလ်နဲ့မျိုးလုံးမရှိတဲ့ပုဂ္ဂိုလ်ယူပါယုံနဲ့ပတ်သက်ပြီးကြံစီစေကုမှုရင်တနာဖြစ်ပုံချင်းတွေတူပါမလားမတူသာမဥပမာပေးထားတဲ့မျက်စိကန်းနေတဲ့ပုဂ္ဂိုလ်တယောက်သူပုဂ္ဂိုလ်တယောက်ကိုအမတန်ညစ်ပါပင်ရင်နေတဲ့ဆီလိမ့်လိမ့်ကပ်နေတဲ့အဝတ်စုံတစ်ခုကိုအမတန်ဖြူစင်တဲ့တန်ရှင်းတဲ့အဝတ်တစ်ခုပါပဲလို့သူပင်ရင်လည်းသူသိနိုင်မလားမသိနိုင်မျက်စိအမြင်ရှိနေတဲ့ပုဂ္ဂိုလ်ကျတော့ဒီအဝတ်ကဖြူစင်နေဒီအဝတ်ကမဲညင်နေတယ်ဆိုတာကိုသူခွဲခြားပြီးမသိနိုင်ဘူးလားသိနိုင်ဒါကြောင့်မိယာဝတ္ထုသက္ကုဝိညာဉ်ရဲ့မိယာဝတ္ထုယောက်ကခေါင်းကသက္ကုအကြည်တက်သက္ကုအကြည်တက်ရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်မှာစိတ်နဲ့စိတ်ထားစံကျယ်ပုံချင်းတွေတူညီမလားမတူညီနိုင်ဘူးအလားတူပဲနားပင်တဲ့ပုဂ္ဂိုလ်နဲ့နားမပင်တဲ့ပုဂ္ဂိုလ်စိတ်တက်ချင်းတွေတူညီပါ့မလားမတူညီနိုင်ဘူးမိယာဝတ္ထုယောက်တင်စံကျယ်ခဲ့ရင်စိတ်နဲ့စိတ်ထားလေးတွေလည်းစံကျယ်သွားမယ်နည်းနည်းလေးထပ်ပြီးပြောမျက်စိကန်းနေတဲ့အမျိုးသမီးတယောက်လိုင်းနာဆွဲကျင်တဲ့စိတ်ဓာတ်ပေါ်ပါမလားမျက်စိကလည်းရှိနေပြန်ပြီအမေဖေကလည်းသူကလိုင်းနာဆွဲဖို့ပတ်စံနေခမများများပို့နေတယ်ဆိုရင်တော့ဘယ်နဲ့နေပြလဲမျက်စိကိုဆေးချယ်ဖို့ဆိုတဲ့စိတ်ဓာတ်ကလေးတွေပေါ်မလာနိုင်ဘူးလားပေါ်လာနိုင်ဒါမိယာဝတ္ထုရုပ်တွေစံကျယ်ခဲ့ရင်စိတ်နဲ့စိတ်ဓာတ်လေးတွေစံကျယ်တဲ့သဘောပဲနောက်တစ်ခုဓာရစိတ်ဓာတ်ကာယဒွါရရင်စံကျင်ရင်လည်းစိတ်ဓာတ်တွေစံကျင်တယ်ဒွါရဆိုတာတော့စိတ်စရိတ်တို့ရဲ့ဝင်ထွက်နေရာဒကာကြီးနဲ့တူလို့သူတို့ကိုဒွါရလို့ခေါ်တယ်အလားတူပဲသကုဒွါရသောတဒွါရကာဏဒွါရဇိဝဒွါရကာယဒွါရမနောဒွါရဆိုပြီးဒွါရ6ပါးရှိပါတယ်ဝုဒ္ဓကြတော့သကုဝုဒ္ဓသောတဝုဒ္ဓကာဏဝုဒ္ဓဇိဝဝုဒ္ဓကာယဝုဒ္ဓဟရိယဝုဒ္ဓဆိုပြီးဝုဒ္ဓ6ပါးရှိတယ်ဟရိယဝုဒ္ဓကတော့ဝုဒ္ဓပဲအမည်ရတယ်ဒွါရအမည်မရဘူးသက္ကုဒွါရတို့စတဲ့သက္ကုဒွါရသောတဒွါရကဏဒွါရဇိဝဒွါရကာယဒွါရဆိုတဲ့ဒီဒွါရ၅ခုကဝုဒ္ဓလည်းအမိရတဲ့ဒွါရလည်းအမိရစိတ်စိတ်တည်းရဲ့ဝင်ထွက်နေရတကားပေါင်းကြီးနဲ့တူနေလို့ပဲနော်အရိယဝုဒ္ဓကြတော့ဝုဒ္ဓသာအမိရတဲ့ဒွါရအမိမရဘူးအဲ့ဒီမှာတော့မနောဒွါရအမိရအဲ့ဒီဒွါရတွေမတူညီခဲ့ရင်လည်းစိတ်ထားတွေမတူညီကြဘူးနမူနာဆိုလို့ရှိရင်ဥစ္စလိုအတ္တဉ္ဇဘုံပဲကြီးကြတော့အတ္တဉ္ဇဘုံမှာမနောဒွါရလို့ခေါ်ဆိုအပ်တဲ့ဘဝင်မရှိဘူးနန္တရားတွေလုံးလုံးမရှိမရှိတဲ့အတွက်ကြောင့်အဲ့ဒီအတ္တဉ္ဇဘုံမှာရှိတဲ့သရဝရဲ့တဏ္ဍာမှာစိတ်တက်လည်းမရှိစိတ်မရှိတဲ့ပုဂ္ဂိုလ်တွေနဲ့စိတ်ရှိနေတဲ့ပုဂ္ဂိုလ်တွေစိတ်ထားခြင်းတွေတူညီနိုင်မလားမတူညီနိုင်ဘူးနောက်တစ်ခုအရူပဘုံကိုကြည့်လိုက်အရူပဘုံကနန္တတက်ပဲရှိတယ်ရုပ်မရှိရုပ်မရှိတဲ့အတွက်သူတို့မှာအယောင်သိတဲ့စိတ်အတန်သိတဲ့စိတ်အနတ်သိတဲ့စိတ်အရတ္တသိတဲ့စိတ်အတွေ့အထိသိတဲ့စိတ်တွေမဖြစ်ဘူးဓမ္မသဘောလို့ခေါ်ဆိုအပ်တဲ့ဓမ္မယုံမျိုးမျိုးကိုသိတဲ့စိတ်ကြီးတော့ဖြစ်တယ်တော့ဖြစ်နော်ဒီတော့အရုပဘုံကတရားဝါရီနဲ့ဒီလူဘုံကတရားဝါရီဟာစိတ်ဓာတ်ချင်းတူညီပါတယ်လို့ပြောလို့ရမလား
မကြဘူးနော်ဒွါရတွေကွာဟကြရှိခဲ့ရင်လဲစိတ်ဓာတ်တွေကွာချကြစိတ်ဓာတ်တွေကွာဟကြရှိခဲ့ရင်လဲကံတွေကွာဟကြရှိစိတ်ဓာတ်တွေဆန်းကျင်ရင်ကံတွေလဲဆန်းကျင်သွားကြနောက်တစ်ခုအာရမဏစိတ်ဓာတ်တရားအာယုန်တွေဆန်းကျင်ခဲ့မယ်ဆိုရင်လဲစိတ်ဓာတ်တွေဆန်းကျင်သွားတယ်အာယုန်ဤလောကမှာကြည့်လိုက်ခန္ဓာစံသားစရာအာယုန်တွေကအမျိုးမျိုးရှိဒီအာယုန်အမျိုးမျိုးကိုခန္ဓာနိုင်တဲ့ပုံစံတွေအဖို့သိတတ်တယ်လေအမျိုးမျိုးမဆန်းကျင်ဘူးလားဆန်းကျင်လာတဲ့ပုံစံနမူနာတစ်ခုဆိုကြပါစို့အယက်တစ်ခုပဲကြည့်ပါလောကမှာအယက်နဲ့ပတ်သက်လို့ခန္ဓာစံသားစရာအာယုန်တွေကအမျိုးမျိုးရှိနေတော့အမတန်ချမ်းသာကြွဝနေတဲ့တတိတဲ့ကြွေတွေတောက်တဲ့အယက်နဲ့အမတန်ဆင်းရဲနှောင့်ပါနေတဲ့သူစင်းရည်တောက်နေတဲ့အရက်ဒုပမလားမဒုတတိယတကြော်ရင်းကြတော့အစင်တန်းမြင့်တဲ့အရက်အပေါ်မှာတွေ့တန်းတက်မဲ့တဲ့စိတ်ဓာတ်တွေပုံများအရေသမားချင်းဒုတော်လဲအစင်တန်းချင်းမဒုအာယုန်နေထုတွေ꽌ပြနေတဲ့အတွက်ဒီအာယုန်အပေါ်မှာတွေ့တန်းတက်မဲ့နေတဲ့တဏှာဒီအာယုန်အပေါ်မှာအတိမနေတဲ့အဝိဇ္ဇာစွဲလန်းနေတဲ့ဥပါဇံချင်းတွေတူညီပါမလားမတူညီနိုင်ဘူးအဝိဇ္ဇာတနာဥပါဒဏ်ဤမတူညီတဲ့အတွက်အာယုန်ဤဆန်းကျင်နေတဲ့အတွက်စိတ်ဓာတ်ဤလည်းဆန်းကျင်မသွားဘူးလားဆန်းကျင်သွားနိုင်တယ်လောကမှာအာယုန်အမျိုးမျိုးကိုခံစားနေတဲ့ပုဂ္ဂိုလ်ဤအဖို့တော်တော်ခံများရှိကြပါတယ်နော်တကြွတကြွတဘာတွေကကြီးကောင်းကြိုက်တကြွတကြွပုဂ္ဂိုလ်ဤကြတော့ကြီးကောင်းကိုယုံတယ်တကြွတကြွပုဂ္ဂိုလ်ဤကြတော့ခွေးသားကိုကြိုက်တကြွတကြွပုဂ္ဂိုလ်ဤကြတော့ခွေးသားကိုယုံကြတချို့တချို့ပုံကိုယ်တွေကြဥတောင်းသားကိုကြိုက်တချို့တချို့ပုံကိုယ်တွေကြတော့ဥတောင်းသားကိုအမတန်ယွန်းချဆက်ဆုံးကြတချို့တချို့ပုံကိုယ်တွေကြတော့အသားငါကြိုက်တချို့ပုံကိုယ်တွေကြတော့အသားငါယွန်းချဆက်ဆုံးကြဒီတော့အာယုန်နဲ့ထုတွေ꽌ပြတယ်လို့သရဝရီရဲ့တန်တံမှာဖြစ်ပေါ်နေတဲ့သိချခြင်းလေးတွေတူညီကြတာမတူညီဘူးအာယုန်နဲ့ဆန်းကျယ်တယ်လို့သိတတ်တယ်လိုက်ပြီးတော့ဆန်းကျယ်သိတတ်တယ်ဆန်းကျယ်တယ်လို့ပြုလုပ်နေတဲ့ကံကြီးနေလေဆန်းကျယ်ပြီးတော့မသွားဘူးလားသွားကြပြန်နေမတို့ကြနော်ကောင်းတဲ့ဘက်ကိုကြည့်လိုက်ပန်းလေးတွေ့မယ်တချို့ကဒီပန်းကိုတောင်းမှဘယ်လိုအယောင်မှဘယ်လိုအဆင်းမှဘယ်လိုအနက်မှဘယ်လိုပန်းမှဆိုပြီးတော့စိတ်ထားလေးတွေကတမျိုးရှိတချို့ကြတော့လေတောထဲကတပြေကကလေးကိုဖမ်းပြီးတော့တွေ့လိုက်ရတာကိုရှင်းတတ်နေတဲ့စိတ်ထားလည်းမရှိနိုင်ဘူးလားနင်းစီပန်းကိုတွေ့နေတဲ့ပုဂ္ဂိုလ်ရဲ့တန်တမာဖြစ်ပေါ်နေတဲ့စိတ်နဲ့စိတ်ထားတပြေကကလေးတစ်ခုကိုခုပြီးတော့လူနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာဖြစ်ပေါ်နေတဲ့စိတ်နဲ့စိတ်ထားအာယုန်ကြီးနေထုတွေ꽌ပြမှုရှိနေတဲ့အတွက်စိတ်ဓာတ်ချင်းနေလဲတူညီမှုရှိနိုင်မလားမရှိနိုင်ဘူးနော်ဒါကြောင့်အာယုန်ကြီးစမ်းကြည့်ရင်လဲစိတ်ဓာတ်ကြီးစမ်းကြည့်ရင်စိတ်ဓာတ်ကြီးစမ်းကြည့်ရင်လဲတီထောင်ဖန်ဆင်းလိုက်တဲ့ကံကြီးစမ်းကြည့်သွားပြန်နောက်တစ်ခုနံပါတ်6အနေနဲ့ကာမအနန္တမူလကနာလိင်္ဂအနန္တတင်ညာအနန္တဩဟာရအနန္တဒိနာအနေကဝိဒါနာစိတ်ဓာတ်နာနိဗ္ဗာန်တနာတာယာပိရိဇာနာကတစိတ်တောစိတ်တရအမိဝစိတ်တင်ခြင်းဝစိတ်တရစိတ်တရအမိဝဝိတိတပါဘာပြောတာလဲဆိုတော့ဒီကံဒီထုတွေ꽌ပြမှုဟာခုနကစိတ်တဆန်းကျင်မှုအပေါ်မှာအခြေစိုက်ထားတယ်အဲ့ဒီစိတ်တရဲ့ထုတွေ꽌ပြမှုကဘာကိုအခြေခံလဲလို့မေးတော့လိင်္ဂနန္တအသွင်းတန်တန်လေးတွေလိင်အသွင်းလေးတွေမတူတာကိုအခြေခံထားလိင်အသွင်းမတူညီဘူးဆိုတာကဘာလဲလို့မေးလိုက်တော့အထာဒါလိနီအထက်ကရံစာမျက်နှာတရားရှိမှာဖွင့်ဆိုထားပါတယ်နော်ကမ္မတော်လင်္ကတော်ဇေဝလင်္ကတင်ညာပါဝတရေတင်ညာတော်ဘေဒာကိစ္စံတိအိဋ္ဌာတံအိဋ္ဌာယံပုရိသောတိဝါဘာပြောတယ်လဲကံဤစံကျဲတဲ့အဲ့အတွက်အတိတ်ကကံပဲဒီကံကနော်ဒီဘဝတီထောင်ပန်းစင်းနေတဲ့ကံကိုတော့မဆိုလိုသေးဘူးအတိတ်ကတီထောင်ပန်းစင်းခဲ့တဲ့ကံဤကစံကျဲတော့ဒီဘဝမှာလိမ့်အသွင်းတန်တန်လေးတွေတူးနဲ့တူးမတုံညီဘူးဆန်းကျင်လာတယ်ခုနကပြောခဲ့တဲ့သူမိသားရှင်အသေးတို့ရဲ့ဓာတိခံမွဲပဲကြည့်ပေါ့အမျိုးသမီးတိစုကအမျိုးသမီးဖြစ်ခြင်းနဲ့စိတ်ထားပဲမရှိဘူးလားရှိတယ်သူမိသားရှင်အသေးကြတော့လဲသဗ္ဗညုတညာကိုရရှိတဲ့အမျိုးသားဖြစ်ခြင်းနဲ့စိတ်ထားမရှိဘူးလားရှိအဲ့ဒီကံလေးတွေကဆန်းကျင်ခဲ့တဲ့အတွက်အမျိုးသမီးဖြစ်ခြင်းနဲ့ပုံကိုယ်တွေကဘာလာဖြစ်တယ်လဲအမျိုးသမီးလာဖြစ်ကြတယ်အမျိုးသားဖြစ်ခြင်းတဲ့ပုံကကြတော့အမျိုးသားဖြစ်အမျိုးသမီးဖြစ်ရခြင်းအမျိုးသားဖြစ်ရခြင်းရဲ့အခြေခံအကြောင်းရင်းကိုပြန်ပြီးဆန်းစစ်ကြည့်လိုက်တော့ဘာအခြေခံလဲကံကိုအခြေခံကံကြောင့်အမျိုးသမီးအသွင်အပြင်လိမ့်တန်းတန်းဖြစ်ပေါ်လာရအမျိုးသား
အသွင်အပြင်လိမ့်တန်တန်နေဖြစ်ပေါ်လာရဖြစ်ပေါ်လာရတဲ့အချိန်ကကြတော့ခုလိုဘဝတစ်ခုရရှိပြီအာယုတစ်ခုကိုမြင်လိုက်တဲ့အချိန်ခါမှာအမျိုးသမီးအသွင်တန်တန်အမျိုးသားအသွင်တန်တန်ကိုမြင်လိုက်တဲ့အချိန်ခါဘာဖြစ်လာလဲဟောဒါကအမျိုးသမီးလို့ခေါ်တယ်ဒါကတော့အမျိုးသားလို့ခေါ်တယ်ဒီလိုအမှတ်တင်ညာလေးတွေပေါ်မလာဘူးလားပေါ်လာတယ်ဒီလိုအသွင်တန်တန်လေးကြတော့သားလို့ခေါ်တယ်ဒီလိုအသွင်တန်တန်ကြတော့သမီးလို့ခေါ်တယ်ဒီလိုအသွင်တန်တန်ကြတော့အဖိုးကြီးလို့ခေါ်တယ်ဒီလိုအသွင်တန်တန်ကြတော့အဖွားကြီးလို့ခေါ်တယ်အဲ့ဒီလိုလိန်နဲ့ပတ်သက်တဲ့အမှတ်တင်ညာလေးတွေထုထွေပွဲပြားမှုရှိမလားဘူးလားရှိလားအဲ့ဒီလိုလိန်နဲ့ပတ်သက်တဲ့အသွင်တန်တန်နဲ့ပတ်သက်နေတဲ့အမှတ်တင်ညာလေးတွေပွဲပြားလာတဲ့အတွေ့ဟောဟာရလို့ခေါ်ဆိုအပ်တဲ့ခေါ်နေတဲ့အသုံးအနှွမ်းလေးတွေကကွာဟာချက်ရှိမလားဘူးလားရှိလားဒီလိုပုဂ္ဂိုလ်ကြတော့ယောက်ျားလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်ကြတော့မိန်းမလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်တွေကလူလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်တွေကြတော့နတ်လို့ခေါ်တယ်ဒီလိုသတ္တဝါတွေကြတော့တရိစ္ဆာန်လို့ခေါ်တယ်စသည်ဖြင့်ခေါ်သုံးဆွဲထားတဲ့အသုံးနှုံးလေးတွေတူညီသေးလားမတူညီတော့အဲ့ဒီလိုအသုံးနှုံးဝဟာရလေးကြီးမတူညီတဲ့အတွက်ကြောင့်ဒီဘဝမှာဘာဖြစ်လဲပြုလုပ်ဖန်တီးနေတဲ့ကံလေးတွေလည်းမတူတော့ဘယ်လိုမတူလဲလို့မေးတော့ဒါကအမျိုးသမီးပဲလို့သိနေတဲ့ပုဂ္ဂိုလ်အတိမားနေတဲ့ပုဂ္ဂိုလ်ဒါကအမျိုးသားပဲလို့အသိနေတဲ့ပုဂ္ဂိုလ်အတိမားနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကအမျိုးသမီးဖြစ်ခြင်းနဲ့စိတ်ဓာတ်လေးတွေပေါ်လာတဲ့အမျိုးသားဖြစ်ခြင်းနဲ့စိတ်ဓာတ်လေးတွေဝါရတ္တအမတ်တင်ညာကွဲတော့ဝါဟာရကြီးကွဲဝါဟာရကွဲခြင်းကြောင့်စိတ်ဓာတ်ကြီးကွဲပြားမှုဖြစ်မလားဘူးလားဖြစ်လာတယ်အဲ့ဒီစိတ်ဓာတ်ကလေးတွေကွဲပြားလိုက်တဲ့အတွက်ကြောင့်အမျိုးသမီးဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကအမျိုးသမီးဖြစ်ကြောင်းကံကိုပြည့်စုံပြည့်ထောင်မြန်နေအမျိုးသားဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကြတော့အမျိုးသားဖြစ်ကြောင်းဖြစ်တဲ့ကံတွေကိုပြည့်စုံပြည့်ထောင်မြန်နေအဲ့ဒီလိုပြည့်စုံပြည့်ထောင်လိုက်တဲ့အတွက်အမျိုးသမီးဖြစ်ကြောင်းကံကိုပြည့်စုံပြည့်ထောင်တဲ့ပုဂ္ဂိုလ်ကဒီကံကအကျိုးပေးဖို့ရန်အခါခွင့်သင့်ပြီဆိုရင်အမျိုးသမီးပဲဖြစ်တယ်။အမျိုးသားဖြစ်ဖို့ရန်ကံကိုပြည့်စုံပြည့်ထောင်ခဲ့တဲ့ပုဂ္ဂိုလ်ကြတော့ဒီကံကအကျိုးပေးဖို့ရန်အခါခွင့်သင့်လာပြီဆိုရင်ဒီပုဂ္ဂိုလ်အမျိုးသားပဲဖြစ်တယ်။အဲ့ဒီလိုအမျိုးသားပဲအမျိုးသမီးပဲဖြစ်ရတယ်။နတ်ဖြစ်လို့တဲ့ရည်ရွယ်ချက်လူဖြစ်လို့တဲ့ရည်ရွယ်ချက်လူဖြစ်လို့တဲ့ဥတီချက်ဖြင့်ကံကိုပြည့်စုံပြည့်ထောင်ခဲ့ရင်ဒီကံကအကျိုးပေးတဲ့အချိန်ကမှလူသားပဲလာပြီးတော့ဖြစ်ရတယ်။နတ်ဖြစ်လို့တဲ့ဥတီချက်နဲ့နတ်ပြည်ရောက်ကြောင်းကံကိုပြည့်စုံပြည့်ထောင်ခဲ့ရင်ဒီကံကအကျိုးပေးတဲ့အချိန်ကမှနတ်ပဲဖြစ်ရပြန်တယ်။မြမဖြစ်လို့တဲ့ဥတီချက်ဖြင့်မြမပြည်ရောက်ကြောင်းဖြစ်တဲ့ဇန်ဒီကိုရအောင်ကြိုးစားအထုတ်ကြ။အဲဒီလိုကြိုးစားအထုတ်လိုက်တဲ့အချိန်ကမှဒီကံကအကျိုးပေးဖို့ရန်အခါခွင့်သင့်လို့ရင့်ကျက်လာပြီဆိုရင်ဒီပုဂ္ဂိုလ်မြမဖြစ်ဒီတော့စိတ်ဓာတ်ဉာဏ်ကျဲတဲ့အတွက်ကံဉာဏ်လည်းဉာဏ်ကျဲမသွားဘူးလားဉာဏ်ကျဲသွားတယ်ဒီကံဉာဏ်ကြောင့်ဉာဏ်ကျဲရတယ်လို့မေးတော့ဒါကလူပဲဒါကနတ်ပဲဒါကမြမပဲဒါကယောက်ျားပဲဒါကမိန်းမပဲလို့ခေါ်သုံးနှုံးနေတဲ့ဝဟာရလေးတွေအပေါ်မှာအခြေစိုက်ပြီးတော့စိတ်ဓာတ်ကြီးကကွဲပြားသွားတယ်စိတ်ဓာတ်ဉာဏ်ကျဲသွားတယ်ဒီဝဟာရတွေကဘာကောအခြေခံလဲလို့ပြန်ဆက်စစ်ကြည့်လိုက်တော့ဒါကယောက်ျားပဲလို့မှတ်သားထားတဲ့အမှတ်တင်ညာဒါကမိမပဲလို့မှတ်သားထားတဲ့မှတ်တင်ညာဒါကလူပဲဒါကနတ်ပဲဒါကမြမပဲစသည်ဖြင့်ဒီလိုမှတ်သားထားတဲ့အမှတ်တင်ညာဒီကွာဟကျရှိတဲ့အတွက်အမှတ်တင်ညာကွာဟကျရှိခြင်းကြောင့်ဝဟာရဒီဝဟလာတယ်ဒီအမှတ်တင်ညာတွေကလည်းဘာကြောင့်ကွာဟတယ်လို့ပြန်ဆန်းသိကြည့်လိုက်တော့လိန်အသွင်တန်တန်လေးတွေမတူညီမှုအပေါ်မှာအခြေခံနေတယ်လိန်အသွင်တန်တန်တွေမတူညီခြင်းကြောင့်အမှတ်တင်ညာမတူညီဘူးအမှတ်တင်ညာမတူညီတဲ့အတွက်ဝဟာရတွေမတူညီဘူး၊ကွဲပြားသွားတယ်။ဝဟာရကွဲပြားမှုအပေါ်မှာအခြေတည်ပြီးတော့သိတတ်တွေထုတွေကွဲပြားသွားကြတယ်။သိတတ်တွေထုတွေကွဲပြားမှုအပေါ်မှာမူတည်ပြီးတော့သိတတ်တွေစံကျဲတဲ့အတွက်ပြုလုပ်ဖန်တီးနေတဲ့ကံတွေလည်းစံကျဲသွားတယ်။အဲ့ဒီကံတွေစံကျဲတဲ့အတွက်ကြောင့်ဘာဖြစ်လဲ။နောက်ထပ်ဘဝတစ်ခုရရှိမယ်ဆိုရင်တဘာဝတွေတူနဲ့တူညီနိုင်မလား။မတူညီနိုင်တော့ဘူး။ဒါကြောင့်ကမ္မုနာဝတ္တတိလောကကမ္မုနာဝတ္တတိပဇာကမ္မနိဗ္ဗာန်တသတ္တရထသာနိဝယာယတောကမ္မုနာကံကြောင့်လောကောတတ္တလောကတိဝတ္တတိဖြစ်ပေါ်၍လာရပေ၏တတ္တလောကလို့ခေါ်ဆိုအပ်တဲ့တရားရင်းဖြစ်ပေါ်လာရတာဘာကိုအခြေစိုက်ကြလဲကံပဲနော်ကမ္မုနာဝတ္တတိပဇာပဇာတန္တဝအပေါင်းသည်ကမ္မုနာကံကြောင့်ဝတ္တတိဖြစ်ပေါ်၍လာရပေ၏
ရဝအပေါင်းဖြစ်ပေါ်လာရတာဘာကြောင့်ဖြစ်ပေါ်လာရတယ်လို့အခြေခံအကြောင်းရင်းကိုစမ်းသပ်ကြည့်လိုက်တော့ကံကြောင့်ဖြစ်ပေါ်လာရတယ်။တတတတဝါတို့ဒီရာရာတော်သွားရင်နေတော်ရထတာယထာဤအာနိဝအာနိဆိုတာဘာပါလဲဦးဇင်းတို့ဟိုလဲဘင်းရဲ့ဝင်ရိုးရဲ့ရှင်နာမှာလဲဝင်ရိုးကိုထိုးထားတဲ့စို့လေးတစ်ခုနော်ဘာခေါ်လဲအဲနှစ်ကြောင့်နှစ်ကြောင့်နော် ဦးဇင်းတို့လဲဘင်းကြီးကဝင်ရိုးမှာဆိုတာအဲ့ဒီဝင်ရိုးကနေပြီးတော့ဒီလဲဘင်းကြီးကြွထွက်မသွားအောင်လဲဘင်းနဲ့ဝင်ရိုးရဲ့အဖျားရဲ့ကြားထဲမှာဝင်ရိုးကိုအပေါက်ကလေးပေါက်ပြီးတော့စိုးလေးတစ်ခုတန်စိုးလေးတစ်ခုရိုက်ပြီးတော့ဝင်ထားလဲဘင်းအပြင်ကြွလဲဘင်းအပြင်ကိုကြွထွက်မသွားအောင်လဲဘင်းဝင်ရိုးစိုးနဲ့လဲဘင်းရဲ့ကြားထဲမှာပေါ့နော် ဆိုလေးတခုရိုက်ထားတယ်လက်နဲ့ဆောင်နော်ရာရာတော်သွားရင်နေတော်ရထတာယထာဤအာနိဝလက်နဲ့ဆောင်ကဲ့သို့တတ္တတတ္တဝါတို့သည်ကမ္မနိဗ္ဗာန်တတ္တတတ္တဝါတို့သို့ကိုတတ္တဝါတို့ကိုကမ္မနိဗ္ဗာန်တဏ္ဍကံဒီဖွဲ့ချင်၍ထားအပ်၏။သန္တရာဝဇ္ဇယဒုက္ခကြီးမှာကျွတ်လွတ်ထွက်မသွားအောင်ကံကဒီတရားတွေကိုဆွဲခေါ်ထားတယ်။ပြီးတော့မိမိတို့ကကံတွေကိုပြုစုပြုထောင်တဲ့အချိန်ခါမှာ မန္တရာဝဇ္ဇယဒုက္ခမှာကျွတ်လွတ်လွတ်တဲ့ဥတီကျင့်တဲ့ကံကိုပြုစုပြုထောင်တာမဟုတ်ပဲယောက်ျားဖြစ်ခြင်းနဲ့စိတ်ထားမိန်းမဖြစ်ခြင်းနဲ့စိတ်ထားလူဖြစ်ခြင်းနဲ့စိတ်ထားနတ်ဖြစ်ခြင်းနဲ့စိတ်ထားဗြဟ္မာဖြစ်ခြင်းနဲ့စိတ်ထားသတ္တိဖြစ်ဒီစိတ်ထားလေးတွေနဲ့ကံဒီကိုပြုစုပြုထောင်ခဲ့တဲ့အဲ့အတွက်ဒီလူဘဝနတ်ဘဝရောက်ကြဘဝမိဘဘဝဆိုတဲ့ဒီဘဝတွေမှ
ြန်ပြီးတော့ဒီကကြီးတွေမကြီးတွေပြုတ်တင်သလားမပြုတ်တင်ဘူးနော်တရဝါရီကိုဒီတန္တရာဝစီရဒုက္ခကြီးကမကြွအောင်မလွတ်အောင်ဘသူကဆွဲခေါ်ထားတာလဲကံကဆွဲခေါ်ထားတယ်မကြွအောင်မလွတ်အောင်ဘသူကပြုတ်ပြင်ပေးနေတယ်ဒီကံကပြုတ်ပြင်ပေးနေတာအဲ့ဒီလိုကံကပြုတ်ပြင်ပေးနေလိုက်တဲ့အချိန်ခါမှာခုဒီနေ့ကြီးပေါ့ဒီကကြီးတွေဒီမကြီးတွေအကြောင်းပြတဲ့အမျိုးမျိုးရှိတယ်နန္ဒရာဝတိယဒုက္ခမှာကြွအောင်လွတ်အောင်မဲခင်ရှိပါအကျင့်ပြတရားတွေကိုတနည်းတည်းကျအကျင့်ကြံကြိုးကိုပွားများအထောက်ကြပါလို့တိုက်တွန်းမယ်ဆိုရင်တပည့်တော်တို့ကအထောက်ချင်ပါတယ်ဒါပေမဲ့ဆိုပြီးတော့ကွက်လက်ကလေးတွေပြည့်ပြည့်ပြီးဝင်သွားတယ်ဟုတ်ပလားအဲ့ဒီကွက်လက်တွေပြည့်ဝင်သွားတာကဘာဖြစ်လဲတချင်းကဒီကွက်လက်တွေကိုပြည့်ဝင်လောက်အောင်ကံဒီကိုကိုကထူတော်ခဲ့အဲ့ဒီကွက်လက်ထဲမှာဝင်ပြီးနေခွင့်ရအောင်ကံဒီကိုထူထောင်ခဲ့တဲ့အတွက်ကြောင့်ဒီကံကဒီကွက်လက်ကနေပြုတ်လွတ်ပြီးထွက်မတော့အောင်ပြန်ပြီးတော့ဆွဲခေါ်ထားတယ်။ဒါကြောင့်ဒီကကြီးတွေမကြီးတွေကြောက်ဖို့မကောင်းဘူး။သိကောင်းတယ်။ကိုကကြွတ်ချင်တဲ့စိတ်ဓာတ်လွတ်ချင်တဲ့စိတ်ဓာတ်လေးတော့ပေါ်လာတယ်မှန်းတယ်။မကြွတ်နိုင်အောင်မလွတ်နိုင်အောင်ဒီကံကပြန်ပြီးတော့ဆွဲထားတယ်။အကျိုးပေးဖို့ရသူကအခါခွင့်တည်နေပြီ။ဒီကံရဲ့အရှင်အဝါမကုံသေးတယ်မြတ်မိမိကကြွတ်အောင်လွတ်အောင်ယုံနိုင်တဲ့ဆန္ဒတက်မရှိဘူး။ကျွတ်အောင်လုံးလွတ်အောင်ယုံကြည်တဲ့သန္တတ္တတွေမရှိတဲ့အတွက်ကျွတ်ရကျော်ကျော်လွတ်ရလွတ်ကျော်ဖြစ်တဲ့ကံဒီကိုဒဏ္ဍာရဖြင့်မဂ်ခင်ရှိပါအကျင့်ပြတရားတွေကိုဇနစ်တဲ့ကြလွတ်လွတ်ကျွတ်ကျွတ်ကြည့်အထုပ်နှိုင်တဲ့သွန်အားတွေကိုပေါ်လာမလားမပေါ်တော့ဘူးဒီကံကလှက်ပတ်ပြီးတော့ရစ်ပတ်နှောင်းဖွဲ့ထားနော်ဒါကြောင့်ကံမေနာဂိတိန်လဘေလဘတိပတန်တံကံမေနာဇန္နေသဝတ္တင်းသဗန္တံတံကမ္မနာနာကရဏံဒိဋ္ဌဝါကတ္တမဝတ္တေနတ္တိကမ္မံဒီလောကိကမ္မေနကုသောကံကြောင့်ကိတ္တံကျောသောတခြင်းကိုလီလဘတိယလဘတိယရှိအပ်ပါပေ၏မြက်ွယ်မှချီးမွမ်းခံရဒီပုဂ္ဂိုလ်သိတော်တယ်ဒီပုဂ္ဂိုလ်သိတော်တယ်စသည်ဖြင့်မိမိရဲ့မြက်ွယ်မှချီးမွမ်းခံရဂုံတရင်းနေသိပြီးတော့ပြန့်လှန်နေတယ်ကြော်စောနေတယ်ထင်ရှားနေတယ်ဘာကြောင့်လဲပြုလုပ်ခဲ့တဲ့ကံတွေပဲအဲ့ဒီကံတွေဒီဘဝပြုလုပ်တဲ့ကံလည်းဖြစ်ခြင်းဖြစ်မယ်အတိတ်ဘဝထိုတော်ကပြုလုပ်ခဲ့တဲ့ကံတွေလည်းဖြစ်ခြင်းဖြစ်မယ်အတိတ်ဘဝကံတွေလည်းအခြေစိုက်ပါလေခုဘဝပြုစုပြစ္ဆုတ်ဘာမှပြုစုပြုထောင်နေတဲ့ကံတွေအပေါ်မှာလည်းအခြေစိုက်ပါလေဦးဇင်းတို့ဂေါတမမြတ်စွာဘုရားကြီးပေါ့ဒီနေ့လူသားလူလောကကိုပြန်ပြီးစမ်းသပ်ကြည့်မယ်ဆိုရင်ဝန္ဒနာတော်2500ကျော်ခဲ့ပြီဖြစ်တော့အဲ့2500အတွင်းမှာဦးဇင်းတို့မြတ်စွာဘုရားရှင်ခဲ့တော့ကျော်သောဂုံတည်းပြမဘုံတိုင်အောင်ပြန့်နိုင်ကျော်ကြနေတဲ့ပုဂ္ဂိုလ်ဆိုရှိလားမရှိဘူးဘာကိုအခြေစိုက်လဲ
လေးလေးချင်းတဲ့ကဘာတသိမ့်တိုင်းတဲ့ပါရမီကိုဖြည့်ကျင်ပြီးတော့တပ်ပညုတ္တညံကိုရအောင်ယူခဲ့တဲ့ကံဒီကအဖြစ်တိုက်နော်ဒီကံဒီကံဒီကံဒီကြောင့်မြတ်စွာဘုရားရဲ့ကျော်စောတဲ့ဒီကမဆန့်ဖို့ပဲတတ်နှံပြီးတော့တက်သွားဒီတော့ဒီနေ့လူလောကမှာနာမည်ကြီးနေတယ်ခြင်းကတော့နာမည်ကြီးမှာပေါ့ဆိုပြီးတော့လိုက်ပြီးမင်းကောနေဖို့လိုသေးလားမလိုပါဘူးသူကနာမည်ကြီးလောက်တဲ့ကံဒီကိုပြုစုပြုထောင်
ောင်ခဲ့တဲ့အဲ့အတွက်သူချီးမွမ်းခံရတာကိုမိမိကမနာလိုဝန်တော်ဖြစ်ခဲ့မိမိမှာအကုသိုလ်တရားတို့ပါနေတာပဲနောက်တစ်ခုကမေနကံကြောင့်ယတ်ပတန်တန်ချီးမွမ်းခြင်းကိုပတန်တန်မျက်မှောက်ချီးမွမ်းခံရခြင်းကိုလပတေရရှိအပ်ပါပေ၏မျက်မှောက်မှာလည်းအချီးမွမ်းခံရတယ်မျက်ကွယ်မှာလည်းအချီးမွမ်းခံရဘာကိုအခြေစိုက်လဲကံပဲအဓိကပြုစုပြတော်ခဲ့တဲ့ကံဒီဘဝမှာပြုစုပြတော်နေတဲ့ကံအဲ့ဒီကံနေကြောင့်အချီးမွမ်းခံရကံမေနဇန္နိသဝတ္တင်္စဗန္ဒကံမေနကံကြောင့်ဇန္နိသဆုံးရှုံးပြည့်စည်ရရင်ကိုလည်းလပတိရရှိအပ်ပါပေ၏ဝတ္တင်္စတပ်ပြညင်ပန်နှိမ့်ဆက်ခံရခြင်းကိုလည်းလပတိရရှိအပ်ပါပေ၏ဗန္ဒင်္စအနှောင်းအဖွဲ့ခံရခြင်းကိုလည်းလပတိရရှိအပ်ပါပေ၏ဒီစဉ်ဥစ္စာတွေတချို့သိပြီးတော့ပြည့်စည်သွားတယ်ဆုံးရှုံးသွားတယ်ကံဆိုးမှသွားရမိုးလိုက်လို့ရွာဆိုတဲ့ပုံစံအတိုင်းပဲလွတ်တမြတ်တစ်ချက်မှအဆင်မပြေဘူးဘာကိုအခြေခံလဲကံကိုအခြေခံတယ်အတ္တပြခံရတဲ့အရှင်းမှန်ခံရတဲ့အနှိမ့်ဆက်ခံရတယ်ဘာကိုအခြေခံလဲကံကိုအခြေခံတယ်ရှင်မဘုက္ကလန်ကြီးကြည့်ပေါ့နော်မိဘကိုပြင်မမဲ့တဲ့ပြင်မခဲ့မှုတဲ့ကံဒီကိုအခြေခံပြီးတော့ရှင်မမောကလဖြစ်တဲ့ဘဝအတ္တိဘဝပေါင်း200ကျော်ဇက်တက်ပြီးကောင်းကွက်ပြီးအမြဲအသေးရသေခံခဲ့ရဘာကိုအခြေခံလဲကံပဲမိဘတွေအပေါ်မှာပြင်မခဲ့တဲ့ကံကိုအခြေခံပြီးတော့အတ္တပြခံရတဲ့အမြင်မှခံရတဲ့အနှိမ့်စေခံရတကံကံကြောင့်ပဲအနှောင်ဖွက်ခံရပြန်နေသူတို့ဘာတွေကိုညှဉ်းပန်းနှိမ့်စေခဲ့တဲ့ကံတွေရှိအဲ့ဒီသူတို့ဘာတွေကိုညှဉ်းပန်းနှိမ့်စေခဲ့တဲ့ကံတွေကိုအခြေခံပြီးတော့ကရဝရီဟာဒီဘဝမှာလဲအနှောင်အဖွက်ခံရဝိတုလေးတစ်ခုပေါ့ခဏခဏပြောဖို့ပါနော်ဘုရားတို့မြတ်စွာဘုရားဇေတဝန်ကျောင်းတိုင်မှာတရားဟောနေစဉ်အတွင်သတင်းသုံးခုဆက်ရောက်လာတယ်သတင်းတစ်ခုကတော့သာဝတိမြို့တကမှာယွာလေးတရားမှမိလောင်မိလောင်တဲ့အချိန်ကကြတော့ကိုရုပ်ခွေတစ်ခုကမိဘူးချိန်ဟပ်ပြီးတော့ကောင်းငင်ကိုပြန်တက်သွားပြီးတော့မီးရဲရဲတောက်နေတဲ့အချိန်ကြီးကန်းတကောင်ကလည်းပြန်ပြီးတော့အလာအဲ့ဒီကရုတ်ခွေနဲ့ကြီးကန်းရဲ့ level နဲ့တွဲပြီးတော့စွန့်ပြီးကြီးကန်းသေးသွားဒီသတင်းကတစ်ခုနောက်တစ်ခုကတော့သမုဒ္ဒရာထဲမှာရှစ်ခေတ်ကလေသင်းမောရီပေါ်သွားကြဝင်လေတဲ့ရောက်တော့လေသင်းကလူကောင်းတော်ခံများများပါဒါပြင်းနဲ့ရှစ်ဆက်လို့ရှစ်ဆက်သွားလို့မရဘဲနဲ့လေဟာပင်လည်းကြီးမှငြိမ်းပြီးတော့နေတော့ရေကန္တဒီလေပေါ်မှာတော့ကာလကန္ဒီခေါ်တဲ့သူရုပ်မှာတည်ဥတော့ပါနေပြီနဲ့သူရဲ့ဆိုပြီးတော့မဲနိုင်ကြတော့လေတကြီးကတော်မဲကြလေတကြီးကတော်ကိုလေတကြီးလောက်တဲ့ပုံကနေပြီးတော့သူရေတဲ့ကုက္ကဏီတာငါတော့မကြည့်ဘူးကွယ်ဒါကြောင့်ဒီလိုလောက်ကြသူတို့အတွက်နဲ့အလုံးပြည့်စည်ရမယ်ဆိုရင်လည်းမတော်ဘူးဒါကြောင့်သူလည်းပင်တဲဥဆွဲပြီးတော့ရည်ရတဲ့တုံးချလိုက်ပြီးတော့ဆိုပြီးတော့အမိန်ပေးလိုက်။လက်ဘေးမှာတဲအိုးကြီးခြေပြီးတော့ရည်ရတုံးချလိုက်တယ်။တဲအိုးကလည်းဆွဲသွားတော့ရည်ရမြုပ်သွား။ဒီတရင်ကတစ်ခု။နောက်တရင်တစ်ခုကတော့ညာတော်တစ်ပါးကုတကုအတွင်းမှာတရားအထုံနေတာ။အမျော်လင်းမဲ့နဲ့တောင်ပေါ်ကနေကြောက်တုံးကြီးတစ်ခုကလိမ့်ကြလာပြီးတော့သူတရားအထုံနေတဲ့ကိုကမှလာပြီးပိတ်။ခொနည်းကြတော့ဒီကြောက်တုံးကြီးကလည်းအလုံးလုံးပွင့်သွား။အဲ့ဒီသတင်းကတခုဒီသတင်းသုံးခုမြတ်စွာဘုရားထံဂျိုင်းတူဆက်ရောက်လာတယ်။အဲ့ဒီချိန်ကမှမြတ်စွာဘုရားကအတိတ်ကံလေးတွေကိုပြန်ဟောပြပါတယ်နော်။ဒီကြီးကန်းကအချင်းကသူကလူ့ဘဝမှာလူဖြစ်ခဲ့ခြင်းကလဲမောင်းခြင်းအခါမှာနွားကပုံစံမကြတော့ဒေါသရင်းသိဖြစ်တာနဲ့နွားလည်းပင်ကောက်ရုပ်ပတ်ပြီးတော့မိချိုပြီးတော့နွားသတ်ခဲ့တယ်။ဒီကံကအကျိုးပေးဖို့ရအခါခွင့်တက်လာအကားခွင့်တင်လာတော့ကြီးကန်းဘွားမှာလာပြီးတော့အကျိုးပေးပြန်တယ်။မရေလည်းရောက်ခဲ့ပါသေးတယ်နော်။နောက်တစ်ခုဒီအမျိုးသမီးကဘာဖြစ်လို့ပင်လယ်ထဲမှာကြီးသဲအိုးဆွဲပြီးတော့ရင်မြုပ်ခံရတယ်လို့ပြန်ဆက်ဆင်ကြည့်လိုက်တော့ဘွားတစ်ခုဆူကြပါဆိုနော်။
သူရဲ့အတိတ်ဘဝဟောင်းကယောက်ျားဖြစ်ခဲ့မှုတဲ့ပုဂ္ဂိုလ်ကသူ့ဘယောကလုံလာကြောင်းမဲ့ဆိုကြပါစို့သူတို့ပြောရင်တော့ခွေးဘဝရောက်သွားတယ်အဲ့ဒီခွေးကလည်းဒီအမျိုးသမီးကိုခင်တွဲတော့တပတ်ကောနောက်ကနေကြောက်ပြီးလိုက်တော်ရဲသွားလဲလိုက်တယ်ရွာရဲသွားလဲလိုက်နောက်ဆုံးတော့လူတွေကဝိုင်းပြီးကြောင်းလောင်းတာနဲ့ရှင်းလွန်းတော့ဒီခွေးကိုလေးဘောတင်ခေါ်တော့ပြီးတော့ရေလေကောင်ရောက်တော့လက်ပင်းသဲဥဆွဲပြီးတော့ခွေးကိုရေထဲတွန်းချလိုက်အဲ့ဒီကံကအကျိုးပေးဖို့ရအခါခွင့်တင့်လာတော့ဒီမျိုးသမီးပင်လေထဲမှာဒီကံကလိုက်လို့ပြီးသွားနောက်တစ်ခုကတော့အဲ့ခုနကယဟန်တော်တစ်ပါးကိုယ်ထဲမှာတရားထုတ်နေတဲ့ဒီယဟန်တော်ကတစ်ချိန်သူကငါကြောင့်တော့ဘဝနဲ့တူပါရဲ့နော်အဲ့ဘဝတစ်ခုမှာသူကဖို့တကောင်ကိုတောင်ပေါ်ထဲဝင်သွားတာမြင်တော့အဲ့ဒီတောင်ပေါ်မှာရှိတဲ့အပေါက်တွေကိုအကုန်လုံးသူကလိုက်ပြီးတော့မျက်တည်ကောင်ရိုးတွေနဲ့လိမ်ပြီးတော့ဆုပ်ပြီးပိတ်ထားလိုက်ဒါပြင်းနဲ့နောက်ခုနှစ်လောက်ကြာတော့ဒီတောင်ပေါ်နဲ့တပတ်ပြန်ရောက်လာတော့တတိယရံနဲ့တောင်ပေါ်ကိုတခါအပေါက်တွေကိုသူကဖွင့်လိုက်တော့ဖုတ်ကမျော့မျော့လေးနဲ့ဖွင့်လာပြရအဲဒီခါကျတော့မှဖုတ်ကိုသနာရံနဲ့သူကမတတ်ဖို့ဖွင့်လိုက်အဲဒီကံကတခုပေါ့အဲဒီကံရောက်သူကဒီဘက်မှာကူထဲမှာနှောင်ပိတ်ပြီးတော့အနှောင်ဖွဲ့ခံပြရဒါကြောင့်သူကကံမေနာကံကြောင့်ကံမေနာအကုသိုလ်ကံကြောင့်ဇာနေသတိဘောဥစ္စာဆုတ်ယုတ်ပြည့်စည်ရာချင်းကိုလီလဘတိရရှိအပ်ပါ၏ကံမေနာအကုသိုလ်ကံကြောင့်ဝတ္တစ္စတပ်ပြညင်ပန်နှိမ့်စေခံရခြင်းကိုလည်းပဲလဘတိရရှိအပ်ပါ၏ကံမေနာအကုသိုလ်ကံကြောင့်ပန္တင်းစအနှောင်ဖွဲ့ခံရခြင်းကိုလည်းလဘတိရရှိအပ်ပါ၏ဒီကံကြောင့်စည်းစိမ်ဥစ္စာတွေဆုံးရှုံးပြည့်စည်ရဒီကံကြောင့်အတ္တဖြင့်အနှင်းပါအနှိမ့်စေခံရဒီတန်ဒီကံကြောင့်ပဲအနှောင်ဖွဲ့ခံရတယ်ဘယ်သူမပြုမိမိမှုပဲဒါကြောင့်တံကမ္မနန္ဒကရဏဝိဇိတဝါကတ္တမဝေတေနတ္တိကမ္မန္တိလောကေဒီကံဒီသရဝရီမတုန်ကြီးအောင်ပြုပြင်ပေးနေတဲ့ဒီကံဒီကထုထွေ꿰ပြမှုဖြစ်ဒီလိုထုထွေ꿰ပြတဲ့အတွက်သရဝရီဟာတုန်းနဲ့တုန်းမတုန်ကြီးပဲအကျိုးပေးတယ်လေထုတ်ပြပွဲပြဖို့ရှိတယ်အဲဒီလိုရှိနေတာကိုလောကမှာမြင်နေရတဲ့အတွက်ကြောင့်လောကမှာကံမရှိဘူးလို့ဘယ်လိုပြောနိုင်မလဲလောကမှာကံရှိလားမရှိဘူးလားရှိတယ်သို့တော့တပည့်တော်တို့ဘယ်ပုံပဲပဲဗဏ္ဍိလအဖြစ်ဒီကံကိုသိကြည့်နိုင်ပါတယ်လို့ဒီလိုတော့မေးစရာရှိနော်တကယ်လက်တွေ့သိကြည့်နေဆိုလို့ရှိရင်တော့ပြည့်စရာပရိကဉာဏ်ရအောင်ကြိုးစားအထုတ်ပါပြည့်စရာပရိကဉာဏ်လို့ခေါ်ဆိုအပ်တဲ့အတိတ်၌ကပြစ္ဆုတ်ပါကာလ၃ပါးအတွင်းမှာရှိနေတဲ့အကြောင်းတရားအကျိုးတရားတွေကိုမိမိကသိနေကြသိသိတတ်ဆိုရင်တော့ကံကံရဲ့အကျိုးဟာတကယ်ချင်းချင်းရှိတယ်ဆိုတာမိမိကိုယ်တိုင်ထိုးချင်းခါမှာသိနိုင်တဲ့အခွင့်အလမ်းရှိပါတယ်နော်ဒီတော့ဒီကံတွေကအစတဲ့ကျအကျိုးပေးနေပုံနဲ့ပတ်တယ်လို့အတ္တကရာဇာတော်ကဇူလကံမဝိဘင်္ဂတုတ်တမမြတ်စွာဘုရားဟောကြားတော်မူတဲ့စကားလေးတစ်ခုကိုလည်းထပ်ပြီးကိုးကားထားပြန်တယ်နော်ကမ္မတကမ္မနဝတ္တကမ္မဒါယတကမ္မယောနိကမ္မပန္ဓုကမ္မပရိဒရဏကမ္မန္တတေဝိဝိသတိယတိတထိနပဏိတဒါယမနဝသူဘလူလင်တတတတဝါတို့ဒီကမ္မတကကန္တလေးကိုပဲဥစ္စာရှိကြကုန်၏ကမ္မဒါယတကန္တလေးအဝေကဥစ္စာရှိကြကုန်၏ကမ္မယောနိကန္တလေးအကြောင်းရင်းဖြင့်ရှိကြကုန်၏ကမ္မပန္ဓုကန္တလေးအဆွေခင်မွန်းဖြင့်ရှိကြကုန်၏ကမ္မပတိန္ဒရဏကန္တလေးပေါ်လျောက်မြေကိုရရှိကြကုန်၏ယတိတဟိနပဏိတရယံယောဟိနပဏိတတိဘာဝအကျင့်သရဝါတို့ရဲ့ယုံညာမှုမြင့်မြတ်မှုစတဲ့အဖြစ်ဒီအဋ္ဌိရှိတန်ထိုးသရဝါတို့ရဲ့ယုံညာမှုမြင့်မြတ်မှုဆိုတဲ့သဘောတရားကိုကံကံကံဒီတတ္တသတ္တဝါတို့ကိုဝိပ္ပဇ္ဇတိခွဲခြားဝေဖန်၍ပေးပေ၏သရဝါဒီလောကမှာယုံညာတဲ့သရဝါရှိတယ်မွန်မြတ်တဲ့သရဝါဆိုတာရှိအဲ့ဒီယုံညာတဲ့သရဝါတဦးဖြစ်ပေါ်သွားအောင်မွန်မြတ်တဲ့သရဝါတဦးဖြစ်ပေါ်သွားအောင်ဘယ်သူကဒီထောင်ဖန်ဆင်းပေးလဲလို့မင်းရင်ကံကပဲဒီထောင်ဖန်ဆင်းပေးဒီစကားရကလေးကသူ့ဘာလို့လင်ကိုအကြောင်းပြီးပြီးတော့မြတ်စွာဘုရားဟောကြားတော်မူတဲ့ပြည်နာလေးတစ်ခုဖြစ်ပါတယ်နော်အဲ့ဒီတချိန်မှာဥစဉ်တော့သူ့ဘလူလင်ကမြတ်စွာဘုရားထံချင့်ကပ်ပြီးတော့သူကမိကုန်းနေမိခဲ့ဘူးပါတယ်မိကုန်းမိတဲ့အချိန်ခါမှာသူကဘယ်လိုဖြစ်တယ်လဲဆိုတော့ဒီနေ့မြတ်စွာဘုရားကလောကကိုကြည့်ရှုလိုက်တဲ့အချိန်ခါမှာသူ့ဘလူလင်ဒီနေ့တဏ္ဍဂုံတည်တော့မယ်ဆိုတာကိုလည်းမြင်တယ်သူ့ဘလူလင်ရဲ့ဖခင်ကဒေါရိယဘုံနာဖြစ်ပါတယ်ဒီဒေါရိယဘုံနာကြီးက
သေတိကောသရမင်းကြီးရဲ့ပရောဟိတ်ပုံနာကြီးလည်းဖြစ်ပရောဟိတ်ပုံနာမင်းဆရာကြီးဖြစ်တဲ့အတွက်ပသေတိကောသရမင်းကြီးကဒီတောတရပုံနာကြီးကိုသူတိအမိရဲ့သူတိလို့ခေါ်ဆိုအပ်တဲ့ယွာကြီးဒီယွာကိုအပိုင်စားပေးထားပါတယ်အဲ့ဒီတုတိယွာကိုအပိုင်စားရတဲ့အတွက်ကြောင့်သူ့ကိုဒေါရိယပုံနာဆိုပြီးတော့ဒီလိုခေါ်တယ်။ဒီဒေါရိယပုံနာကြီးမှာသူအမတန်ချစ်နေတဲ့အတဲ့သူ့ဘာလို့ခေါ်ဆိုအပ်တဲ့သားငယ်လေးတဦးရှိပါတယ်။ငယ်ရွယ်ချိန်ခါတည်းကဒီသူ့ဘာကအလွန်တက်တဲ့လှပချုံးမွေးတဲ့ပုဂ္ဂိုလ်တဦးဖြစ်ခြင်းကြောင့်သူ့ကိုသူ့ဘာလို့သူ့ဘာမန္တဝသူ့ဘာလို့လည်းဆိုပြီးခေါ်တယ်။အသက်ရွယ်ကြီးလာတော့လေငယ်စဉ်ကခေါ်ခဲ့တဲ့အတုံးလုံးအတန်သူ့ဘာမန္တဝဆိုပြီးဒီလိုပဲခေါ်အတုံးလုံးထားတယ်နော်အသက်ဘလောက်ပင်ကြီးတော်လဲခုဗမာနိုင်ငံမှာတချို့ပုဂ္ဂိုလ်ကလေးလို့ဥလူကလေးဆိုပြီးခေါ်တယ်အသက်ကြီးလာတော့လဲသူ့ကိုဥလူကလေးပဲခေါ်ပြန်တယ်ဒီပုံစံအတိုင်းနော်သူ့ကိုသူ့ဘာလွတ်လင်လို့ခေါ်တယ်ဒါပေမဲ့ဒီသူ့ဘာလွတ်လင်ရဲ့ဖခင်ဖြစ်တဲ့ဒေါရိယပုံနာကြီးကဒီနေ့ကိုကွယ်လွန်သွားကြကွယ်လွန်သွားတဲ့အချိန်ခါမှာသူကဘာဖြစ်တယ်လဲဒေါရိယပြမနောဌနလောဘိနအတ္တနောဝကရေသူနကောဟုတ်တော်ဘာနိဖတ်တော်အထကရကဒီလိုဖွင့်ထားတယ်ဒေါရိယပုံနာကြီးကဌနလောဘိနမိမိရဲ့စည်းစိမ်ဥစ္စာတွေအပေါ်မှာတွေ့တာတတ်မဲ့နေတဲ့ဌနလောဘကြောင့်မိမိအိမ်မှာပဲပြန်ပြီးတော့ခွင့်ပြရတယ်သူစည်းစိမ်ဥစ္စာကဘလောက်ကြွယ်ဝချမ်းသာလဲလို့ကြည့်လိုက်တော့ဂရေ80နော်အဲ့ဒီဂရေ80လောက်ကြွယ်ဝချမ်းသာနေတဲ့ဒီဒေါရိယပုံနာကြီးကမိမိစည်းစိမ်ကိုကြီးကြိုက်ချာကိုတိမခံနိုင်တဲ့မစ္စရိယတရားလွှမ်းမိုးနေတဲ့အတွက်အနည်းငယ်တော့လည်းပြေလည်မှုမရှိခဲ့ဘူးမပြေလျော်နေတာလားဆိုတော့မကသေးဘူးသူ့သားငယ်ဖြစ်တဲ့သူ့ဘာလွတ်နေကိုလည်းသူကအမြဲတမ်းဆွေဆုံးပါဘယ်လိုလဲယေဇနာနံခယံတိတဝဝုမိကနိသတင်စဉ်ယမဒုနိသသမဟာရပန္တိတောဂရမဝတိစိတ္တမြေရေးကွင်းနေတဲ့မြစင်းညိုကြောက်ဆိုတာရှေ့တုန်းကရှိတယ်။အဲဒီမြစင်းညိုကြောက်ကရှေ့တုန်းကတော့အိန္ဒိယနိုင်ငံမှာအသုံးရခဲ့ပုံရတယ်။ဒီကြောက်ကလေးကိုသွန်းသွင်းပြီးတော့ခုကလလိုင်းနာဆွဲတဲ့ပုံစံလိုပေါ့နော်။မျက်လုံးကိုကွင်းရတယ်။မျက်လုံးကိုကွင်းတဲ့ကြောက်ညိုလေးတစ်ခုရှိတယ်။အဲဒီကြောက်ညိုကိုသွေးပြီးကွင်းတယ်။အဲဒီကြောက်ညိုကိုအင်စနလို့ခေါ်ပါတယ်။မျက်လုံးလေးလိုင်းနာဆွဲခြင်းပြီးဆိုလို့ရှိရင်ကြောက်ကလေးသွေးလိုက်။မျက်လုံးလေးကွင်းလိုက်နောက်တစ်ခါလိုင်းနာဆွဲခြင်းပြန်တော့ထပ်တွေးပြန်တယ်မျက်လုံးကွင်းပြန်တယ်တွေးပါများလိုက်ရင်ဒီကြောက်ညိုလေးဘာဖြစ်လဲတဖြည်းဖြည်းကုန်သွားတယ်ချစ်တာဒီတိုင်းပဲကြီးစိမ်ဥစ္စာဆိုတာပြေလူပါများလိုက်ရင်ဒီနေ့ကုန်တာပဲဘာမှအကျိုးမရှိဘူးသူကဒီလိုသားကိုဆုံးမှာဒါကြောင့်သူကဘာလို့ရမလဲဝုံမိကာနေသတင်းစရာမဒူရင်သသမဟာရချက်တံဖို့တခုချစ်တတ်ကြည့်လိုက်ခရီးဟန်နဲ့စုပါများလာရင်ဒီနေ့ဘာဖြစ်လာလဲတောင်ပူကြီးဖြစ်လာပြားရည်ကိုကြည့်လိုက်ဒီနေ့ပြားရည်တွေကိုစုပါများလာရင်ပြားရည်တွေအများကြီးဖြစ်လာဒီတိုင်းပဲပညာရှိတဲ့ယောက်ျားအရာတီတော်လူပေါ်မှာသို့နေထိုင်ပြီဆိုရင်ခြားကိုပုံပြုတ်ပြားလို့စုပါမယ်ကြီးစိမ်ဥစ္စာကိုဒီလိုစုရတယ်ဘယ်တော့မှမပေးလူပါဘူးလို့သူကဒီလိုအမြဲတမ်းဆုံးပါအဲဒီလိုဆုံးမနေတဲ့ပုဂ္ဂိုလ်ကဒီနေ့ပွဲလွန်ကနေကြတော့ဒီစည်းစိမ်ဥစ္စာတွေအပေါ်မှာတွေ့တာတတ်မဲ့နေတဲ့လောဘကိုအကြောင်းခံပြီးတော့မိမိအိမ်မှာပဲပြန်ပြီးတော့ခွင့်ပြရဒီတရားနဲ့ပိဋကတ်ထဲမှာမိမိရဲ့စည်းစိမ်ဥစ္စာတွေအပေါ်မှာတွေ့တာတတ်မဲ့တဲ့ပုဂ္ဂိုလ်တွေမရှိနိုင်ဘူးလားရှိနိုင်တယ်ဘုလိုခိတ္တခဏလာပြီးတရားအထုတ်တဲ့အချိန်ကမှတောင်မှနေစံ၁ရက်လောက်၂ရက်လောက်ရောက်ရင်ဈေးထွက်ရမယ်ဆိုတဲ့စိတ်ထားဖြင့်စိတ်စောနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားနေတယ်အပြီးအတိုင်ခွဲရတာမဟုတ်သေးဘူးခဏခိတ္တခွဲရခဏခိတ္တခွဲရတာတောင်မှဒီလောက်တော့စိတ်ကြီးကဆွဲလန်းနေသေးတယ်ဆိုရင်အပြီးအပိုင်နောက်တစ်ဖက်မတွေ့တော့ခွဲခြင်းဖြင့်ခွဲရတော့မယ်ဆိုရင်စိတ်တက်ဒီဘလောက်ဆွဲလန်းမလဲသိကြည့်ပြီးတော့နော်အမတန်ကိုနှစ်တက်နေတဲ့စီစဉ်ဥစ္စာအမတန်နှစ်တက်မြန်တော့နေတဲ့သားတွေသမီးတွေဇနီးတွေဒီပုဂ္ဂိုလ်တွေ ਨੇ နောက်တစ်ဖက်မတွေ့တော့ခွဲခြင်းဖြင့်ခွဲရတော့မယ်ဒီတက်ရှိတက်မဲ့ကာမဝတ္ထုအဆုစုတွေ ਨੇနောက်တစ်ဖက်မတွေ့တော့ခွဲခြင်းဖြင့်ခွဲရတော့မယ်ဆိုရင်ဘယ်လိုဖြစ်မလဲစဉ်းစားကြည့်နော်ကြိုတင်ခွဲထားဖို့မကောင်းဘူးလားကောင်းပြီဘာကြောင့်လဲမခွဲနိုင်တဲ့စိတ်ထားနဲ့တေခဲ့ရင်ကိုယ်ပန်းလာဒေါရိယပုံနာကြီးခွဲကြည့်တဲ့ဘုရားရောက်တယ်လို့မိမိတို့လည်းမရောက်နိုင်ဘူးလားရောက်တော့နိုင်တယ်သို့တော်ခွဲဆိုတာကဒါနည်းနည်းတော်သေးတယ်လို့တော့ပြောနိုင်တယ်ဒီတဲ့အစ်စ်နေတဲ့နေရာဒီလေငရဲတို့ဘာလို့လဲရောက်နိုင်ပါတယ်နော်
ဒါကြောင့်အဲ့ဒီဒေါရီယာပုံသားကြီးခွေးပြနေတာကိုတွေ့တော့ဒီခွေးကိုလည်းဒီသူ့ဘာလွတ်နေတော့တိတ်ချစ်ကောင်းကောင်းကြွေးတယ်အိယာကောင်းကောင်းမှာပဲအမြဲတမ်းတိတ်ထားဒါပြည့်နဲ့ဒီနေ့ကြည့်လိုက်တော့သူ့ဘာလွတ်နေလဲရဏကောင်တိလိုက်မယ်ဒေါရီယာပုံသားကြီးကနေပြီးတော့ဘဝကနေကြောင်းသွားတဲ့ဒီခွေးကြီးလည်းသိပြီးတော့ငရဲ့ရောက်တော့မယ်ဆိုတော့မြတ်စွာဘုရားမြင်တယ်မြင်တဲ့အတွက်သူ့ဘာလွတ်နေအင်းကနေလမ်းလျှောက်ထွက်တဲ့အချိန်လောက်မှတ်မြော်ပြီးတော့မြတ်စွာဘုရားထိုအင်းရှိမှသွားပြီးတော့ဆုံးရပါတယ်ဆုံးရလိုက်တဲ့အချိန်ကမှဒီခွေးကြီးကမြတ်စွာဘုရားကိုခေါင်းတယ်ခေါင်းတော့မြတ်စွာဘုရားကလည်းသင်ရှိရခင်ကာတုံးကလည်းငါ့ကိုငါဘုရားကိုဘောဘောနဲ့လူဘွားတို့ကလည်းပြောခဲ့တယ်အခုလည်းသင်ငါ့ကိုခေါင်းနေပြန်ပြီဆိုပြီးတော့ဒီစကားကိုပြောတာအဲ့ဒီစကားကြားလိုက်ရတဲ့အချိန်ကကြတော့အိမ်မှာရှိနေတဲ့အလုံသမားတွေကသူ့ဘာလွတ်လင်ပြန်လာတဲ့အချိန်ခါမှာအကျိုးကြောင့်ကိုအလုံးပြန်ပြောကြ။ဘာဖြစ်လို့ပြန်ပြောရလဲဆိုတော့ဒီခွေးကအဲ့ဒီဇက်ကကြားလိုက်တော့အိယာကောင်းကောင်းမှမနေတော့ပဲအိယာတက်ကလည်းဆင်းဆင်းပြီးတဲ့အချိန်ခါမှာယာပုံထဲမှာသွားပြီးတော့လူပြီးအိတ်။သူ့ဘာလွတ်လင်ပြန်လာတဲ့အခါမှာသူ့ခွေးပြာပုံထဲအိတ်နေတာမြင်တော့အိမ်ကအလုံသမားတွေကိုမေးကြည့်လိုက်တဲ့အခါအကျိုးကြောင့်ကိုအလုံသမားတွေကရှင်းပြတော့စိတ်ထဲမှာတော့မကောင်းဘူး။ဒါပေမဲ့သူကတော်တော်လေးစိတ်ထဲနဲ့မကြည်မနှက်ဖြစ်တာနဲ့မြတ်စွာဘုရားကမှုတော်ဝါဒနဲ့ဆွဆွမဲ့ဆိုတဲ့အကျဉ်းချက်ဖြင့်ဘုရားထံသွား။ဘုရားထံသွားပြီးအကျိုးကြောင့်မင်းများလျှောက်ထားလိုက်တော့လေဘုရားရှင်ကဟုတ်မှန်နဲ့အကြောင်းပြန်လီမိတ်ချလိုက်တော့အထောက်ထားခိုင်လုံတဲ့သက်တည်တခုမြတ်စွာဘုရားကမိတ်ရှိလိုက်ပါတဲ့။သင်ဖခင်ကမကွဲလွန်ခင်မှာသင်ကိုမပြောကြခဲ့ပဲနဲ့လျှို့ဝှက်ထားတဲ့ပစ္စည်းဝတ္ထုတွေရှိတယ်လို့သင်မကြားဘူးလားမိတ်ကြည့်လိုက်တော့ကြားဘူးတယ်။ဘာရင်ရှိအဘုဒ္ဓသိန်းတန်းနဲ့ရွှေခွက်အဘုဒ္ဓသိန်းတန်းနဲ့တန်းစားအဘုဒ္ဓသိန်းတန်းနဲ့ရှင်နင်းအဲ့ဒီပစ္စည်းတွေပေါ့နော်အဘုဒ္ဓသိန်းတန်းနဲ့တပြားတသိန်းရှင်နေနော်အဲ့ဒီပစ္စည်းဝတ္ထုအစုစုတွေကိုမြုပ်နှံတော့ထားခဲ့တယ်ဒါပေမဲ့ဘယ်နေရာမှာမြုပ်နှံသွားတယ်ဆိုတာဖတ်ပြန်ကမပြောကြခဲ့ဘူးအဲ့ဒီပစ္စည်းဝတ္ထုတွေရှိတဲ့အကြောင်းကိုသူ့ဘာလွတ်နေကထျောက်ထားတော့အဲ့ဒီခွေးကိုရေမရောတဲ့လုက္ခဏာသမီးဝအောင်တွေ့ပြီးတဲ့အချိန်ခါမှာအိယာကောင်းကောင်းမှတိတ်သိမ့်လို့သူအိတ်မပြောတပြောအချိန်မှာအဲ့ဒီခွေးကိုသင်မေးကြည့်ပါအဲ့ဒီခွေးကဒီပစ္စည်းတွေဘယ်နေရာမှာမြုပ်ထားတယ်ဆိုတာကိုသူလိုက်ကြည့်ကြလိုက်အဲ့ဒီလိုဘုရားရှင်ကအမိန့်ရှိလိုက်တဲ့အချိန်ခါမှာသူ့ဘလူလင်ကစဉ်းစားတယ်ကဲရှင်ကောတော့မပြောခဲ့တဲ့စကားမှန်ခဲ့မယ်ဆိုရင်လဲငါပစ္စည်းတွေပြန်ရမမှန်ဘူးဆိုရင်လို့ရှိရင်လဲရှင်ကောတော့ကိုမှုတော်ဝါဒဖြင့်ငါနှိပ်ကွက်မယ်ဆိုတဲ့ညွှန်ချက်ဖြင့်သူကအိမ်ကိုဝမ်းမြောက်ဝမ်းသာနဲ့ပြန်သွားလိုက်ပြန်သွားပြီးမြတ်စွာဘုရားအမိန့်ရှိတဲ့အတိုင်းရေမရောတဲ့လောကနာစွန်းနေကျွေးကျွေးပြီးတဲ့အချိန်ကကြတော့ခွေးကိုအိယာကောင်းကောင်းမှတိတ်အိမ်မပြော့တကြော့အိမ်မပြော့တပြော့အချိန်မှာဒီခွေးကိုမိတ်လိုက်တဲ့အခါခွေးကနေပြီးတော့စိတ်မချမ်းမသာနဲ့သူ့ဘာလွတ်လင်ကိုသူ့ပစ္စည်းတွေမြုပ်ထားတဲ့နေရာအကုန်လုံးလိုက်ပြီးတော့ခြေတော့နဲ့ရက်ပြီးတော့ပြအရိကမှာသူ့ဘော်ကြည့်လိုက်တဲ့အချိန်ကမှာမြုပ်နေထားတဲ့ပစ္စည်းအလုံးပြန်ပြီးတော့ရပါရလိုက်တဲ့အခါကျတော့သူ့ဘာလွတ်လင်နဲ့စိတ်ထဲကြည်နပ်သွားတယ်ခွေးလည်းသေးပြီးတော့ငရဲရောက်သွားတယ်ဆိုတတ်တယ်နော်အဲ့ဒီအချိန်ကမှသူ့ဘာလွတ်လင်ကနေပြီးတော့မြတ်စွာဘုရားတဲ့အချင်းကပြီးတော့ဤတရဝါရီယုံညာတဲ့တရဝါဖြစ်ရခြင်းအကြောင်းမွန်မြတ်တဲ့တရဝါဖြစ်ရခြင်းအကြောင်းဘာတွေပေါ်အခြေခံပြီးတော့ဖြစ်ပေါ်လာရတယ်ဆရာကသူကမေခွန်း၁၄ချက်သိရင်ပြီးတော့မြတ်စွာဘုရားကသူကဒုတိယအချိန်ပြန်လာပြီးတော့ဖျောက်ထားနော်ဘယ်လိုဖျောက်ထားလဲကောလူကောဘောဂရမအဟိတုကောပြေစျောယေနမနုဿာနယေဝတ္တဓမ္မနုဿာဘူတနာဒိဋ္ဌံဒိဟိနပဏိတတာဘောဂရမအိုရှင်ဂောရမဘောဂရမအိုရှင်ဂောရမမနုဿာနယေဝယေနအခြင်းအကြောင်းတရားအကြောင်းဝါအခြင်းအထောက်အပံ့အကြောင်းမနုဿာနယေဝလူတို့သည်သာလျှင်တတ္တဖြစ်ကြပါကုန်လျက်မနုဿာဘူတာဏလူသားဖြစ်ပြီဖြစ်ကြကုန်တော်သူတို့ဤဤနာပဏိတတအယုတ်အမြတ်တို့ဤဖြစ်ဖို့ရန်အယုတ်အမြတ်တို့ဤအဖြစ်တော်ကိုဒိဋ္ဌံဒီတွင်မြင်၍နေကြရပါကုန်ဤသောဟိတုထိုယုံညာနှင့်တရားဝါဖြစ်ဖို့ရန်မွန်မြတ်တဲ့တရားဝါဖြစ်ဖို့ရန်တည့်ရဖြစ်ဖို့စီတတ်တဲ့ဟိတုအကြောင်းတရားစနေကအကြောင်းတရားဒီကကောအဘေဘာနီသောပြင်စီယောထိုယုံညာနှင့်တရားဝါမွန်မြတ်တဲ့တရားဝါဖြစ်ပေါ်ရအဘိထောက်ကအနေနဲ့ဥပဌာမကအကြောင်းတရားပြည့်စရာအကြောင်းတရားဒီကကောဓုကောအဘေဘာနီမြတ်စွာဘုရားလောကမှာယုံညာနှင့်တရားဝါတွေလည်းရှိမွန်မြတ်တဲ့တရားဝါတွေလည်းရှိကြ
ယုံညာနဲ့သရဝါဖြစ်ဖို့ရံမုံညာနဲ့သရဝါဖြစ်ဖို့ရံတည့်ရဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားတနက်ကအကြောင်းတရားတွေကဘာပါလဲအဘိသဗ္ဗနေတဲ့ဥပါဓမ္မကအကြောင်းတရားဖြစ်เสียအကြောင်းတရားတွေကဘယ်လိုဟာရပါလဲလို့မြတ်စွာဘုရားကသူကမေးဆက်ပြီးတော့သူကရောက်ထားတယ်ဒိဋ္ဌန်ဒီဟိဘောဂေါတမမနုဿအဘယုဂဒိဋ္ဌန်ဒီဒီကယုဂဘောဂေါတမအိုရှင်ဂေါတမ အဘယုဂတောသောအသက်ရှိကြကုန်သောဝါအသက်တိုးကြကုန်သောမနုဿဘီလူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်၍နေကြရပါကုန်၏ဤကယုဂရှိသောအသက်ရှိကြကုန်သောဝါအသက်ရှိကြကုန်သောမနုဿဘီလူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်၍နေကြရပါကုန်၏ရှင်ဂေါတမလောကမှာအသက်ရှိတဲ့ပုဂ္ဂိုလ်တွေကိုလည်းတွေ့ရတယ်အသက်တိုးတဲ့ပုဂ္ဂိုလ်တွေကိုလည်းတွေ့ရတယ် ဒိဋ္ဌန်ဒီဘောဝဘာဒအဘဒိဋ္ဌန်ဒီဘောဝဘာဒဒိဋ္ဌန်ဒီအဘဘာရာဘောဂရမအိုရှင်ဂေါရမဘောဝဘာဒအနာယောဂမြားပြတဲ့လူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်ကြရပါကုန်၏အဘဘာဒအနာယောဂကင်းတဲ့လူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်၍နေကြရပါကုန်၏အနာယောဂထူပြောတဲ့ပုဂ္ဂိုလ်တွေလူသားတွေကိုလည်းတွေ့ရအနာယောဂကင်းနေတဲ့လူသားတွေကိုလည်းတွေ့ရပါတယ် ဒိဋ္ဌန်ဒီဒုဗ္ဗနာဒိဋ္ဌန်ဒီဝဏ္ဏဝတ္တဘောဂရမအိုရှင်ဂေါရမဒုဗ္ဗနာယုတ်အစင်းမလှကြကုန်သောလူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်၍နေကြရပါကုန်၏ဝဏ္ဏဝတ္တအစင်းလှပ၍နေကြကုန်သောလူသားတို့ကိုလည်းပဲဒိဋ္ဌန်ဒီတွေ့မြင်၍နေကြရပါကုန်၏အစင်းလှတဲ့လူသားတွေကိုလည်းတွေ့ရတယ်အစင်းမလှတဲ့လူသားတွေကိုလည်းတွေ့ရတယ်ဒိဋ္ဌန်ဒီအဘိဒက္ခဒိဋ္ဌန်ဒ
တိတံတိတွင်းမြင်၍နေကြရပါကုန်၏မဟေတကအချွေယံအကျော်အစောကြီးမားတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဒိတံတိတွင်းမြင်၍နေကြရပါကုန်၏အချွေယံနေပါတဲ့ပုဂ္ဂိုလ်တကောနေပါတဲ့ပုဂ္ဂိုလ်ကျောသောတည်းနေပါနေတဲ့ပုဂ္ဂိုလ်တွေလည်းတွေ့ရအချွေယံများပြားနေတဲ့ပုဂ္ဂိုလ်ဘုံတကောကြီးမားနေတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေကိုလည်းလောကမှာတွေ့နေရတယ်။နောက်တစ်ခုဒိဋ္ဌန္တိအဒိဋ္ဌန္တိအပ္ပဘောဂဒိဋ္ဌန္တိမဟာဘောဂအပ္ပဘောဂနေပါသောစီစဉ်ဥစ္စာရှိကြကုန်သောလူသားတို့ကိုလည်းဗတိတန္တိတွင်မြင်ကြရပါကုန်၏။မဟာဘောဂစီစဉ်ဥစ္စာများပြားကျွဲဝတဲ့လူသားတို့ကိုလည်းဗတိတန္တိတွင်မြင်ကြရပါကုန်၏။စီစဉ်ဥစ္စာနေပါတဲ့ပုဂ္ဂိုလ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုလည်းတွေ့ရတယ်။ဒီလေဥစ္စာများပြားတဲ့ကျွဲဝချမ်းသာနေတဲ့လူသားတွေကိုလည်းတွေ့မြင်နေရတယ်။ဒိတန္တိနိစ္စကုလိနာဒိတန္တိဥစ္စာကုလိနာနိစ္စကုလိနာယုံညာနဲ့အမျိုးအနွယ်ရှိကြတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဝါအမျိုးယုံညာတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဒိတန္တိတွေ့မြင်၍နေကြရပါကုန်၏။ဥစ္စာကုလိနာအမျိုးမြင့်မြတ်တဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဒိတန္တိတွေ့မြင်၍နေကြရပါကုန်၏။အမျိုးမြတ်တဲ့လူသားတွေအမျိုးယုံညာတဲ့လူသားတွေလည်းလောကမှာမြင်တွေ့နေရပါတယ်ဒိဋ္ဌန္တိတို့ပညာဒိဋ္ဌန္တိပညာဝတ္တောတို့ပညာပညာဉာဏ်နဲ့ပါတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဒိဋ္ဌန္တိတွေ့မြင်ကြရပါကုန်၏ပညာဝတ္တောပညာဉာဏ်ကြီးမားတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲဒိဋ္ဌန္တိတွေ့မြင်ကြရပါကုန်၏လောကမှာအတိလိမ္မာဉာဏ်ပညာအမတန်ထူထိုင်းတဲ့အတဲ့ပုဂ္ဂိုလ်တွေလည်းတွေ့ရတယ်ဉာဏ်ပညာကြီးမားတဲ့အလွန်ထက်မြက်တဲ့ဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်တွေကိုလည်းလောကမှာတွေ့နေရတယ်နော်ကောနုကောပုဂ္ဂရမဟိတုကောပြည့်စွာယေနမနုဿာဏယေဝတ္တံမနုဿာဏမနုဿဘူဒာဏဒိသန္တိဟိနပဏိဒတာတိပုဂ္ဂရမအိုရှင်ကောရမပုဂ္ဂရမအိုရှင်ကောရမမနုဿာဏယေဝလူသားတို့ဒိသန္တိယေနအကျင့်အကြောင်းတရားကြောင့်ယေနအကျင့်အကြောင်းထောက်ခံကြောင့်မနုဿာဏယေဝလူသားတို့ဒိသန္တိသတ္တံဖြစ်ကြပါကုန်လျက်မနုဿာဘူဒာဏလူသားဖြစ်ကြကုန်သောသူတို့၏ဟိနပဏိဒတာအယုတ်အမြတ်ဤအဖြစ်ကိုဒိဋ္ဌန္တိတွင်မြင်ဝင်နေကြရပါကုန်၏သောဟိတုထိုတရားဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားသနေကအကြောင်းတရားဒီကကောနုကောအဘေဘာနီသောပိစီယောတို့အဘိထုတ်ပန်နေတဲ့ဥပဒ္ဓမကအကြောင်းတရားပြည့်စင်ရာအကြောင်းတရားဒီကကောနုကောအဘေဘာနီဣတိဤသောမင်းများလျှောက်ထားလိုက်လေပြီပေါင်းလိုက်တော့ပြဿနာဘယ်နှချက်လဲ14ချက်ယုံညံ့တဲ့တရားဖြစ်ရခြင်းမွန်မြတ်တဲ့တရားဝါဖြစ်ရခြင်းအကြောင်းရင်းတွေဟာဘာတွေပါလဲလို့ပြန်ပြီးတော့မေးတယ်။အဲဒီလိုပြဿနာ14ခုမေးလိုက်တဲ့အချိန်ခါကျတော့မှမြတ်စွာဘုရားကကာမတက္ကမနဝတ္တတကာမတရထကာမယောနိကာမဗန္ဓုကာမပရိဒရဏကာမန္တတေဝိဘိဇ္ဇတိယတိတဟိနပဏိဒတာယ
မနဝတုပါလူလင်တန္တတန္တဝါတို့ဒီကာမတက္ကကဏ္ဍလေးကိုပဲဥစ္စာရှိကြကုန်၏ကာမတရတကဏ္ဍလေးအဝေကဥစ္စာရှိကြကုန်၏ကာမယောနီကဏ္ဍလေးအကြောင်းရင်းစေရှိကြကုန်၏ကာမဘန္တုကဏ္ဍလေးအဆွေခင်မွန်းစေရှိကြကုန်၏ကာမပတိန္ဒရနာကဏ္ဍလေးပေါ်လီလျောင်းမိကိုရရှိကြကုန်၏ကာမကန္တိတတ္တိတတ္တဝါတို့ကိုဤနပဏိတာတာယအယုတ်အမြတ်ဖြစ်ဖို့ရန်ဝိပဇ္ဇတိခွဲကြံဝိပန်း၍ပြိပိဤတဂါရောတုပလူနေတရဝရိဟကန္တာလင်ကိုပဲဥစ္စာရှိကြတဲ့ကန္တာလင်အမွေကဥစ္စာရှိကြတဲ့ကန္တာလင်အကြောင်းရင်းစိရှိကြကန္တာလင်အဆွေခင်မွန်းစိရှိကြတဲ့ကန္တာလင်ပေါ်လီလျောင်းဖြီကိုရရှိကြတရဝတအုယုံညာဖို့ရန်အတွက်ကံကခွဲရန်ချပြီဘရဝတအုမြင့်မြတ်ဖို့ရန်အတွက်ကံကပဲခွဲရန်ချပေးပါれလို့ဒီလိုမြတ်စွာဘုရားကအကျဉ်းချုပ်ဖြေလိုက်ဘာဖြစ်လို့အကျဉ်းချုပ်ဖြေရတယ်လဲဆိုတော့ဘရဝရိဟာတော်တော်လေးခက်တဲ့အကျုသဖြင့်ပုံနာနေပေါ့သူတို့ကဝေရတ္တဏီကိုကြွန့်ကျင်တဲ့ပုံကိုယ်တွေဖြစ်တော့သူတို့ကိုသူတို့ပညာရှိလို့ယူဆကြအဲဒီလိုပညာရှိလို့ယူဆနေတဲ့ပုံကိုယ်တွေကိုမြတ်စွာဘုရားမြတ်တော်အဖြစ်မမနတ်ကိုကြတော့အကျဉ်းချုပ်ကလေးကိုပထမဟောပြီးပါတယ်အကျဉ်းချုပ်ဟောပြီးမှအကျယ်ကိုနောက်ထပ်ထပ်ပြီးဟောပြီးပထမတည်းကအကျယ်ကိုဟောလိုက်ရင်သူတို့ကဘာပြောတတ်လဲဩရှင်ကောဓမဟောတဲ့တရားတွေတို့တည်ပြီးသားတွေပဲလို့သူကဒီလိုလုပ်တတ်လောကကလူကခက်တာပဲစကားပြောကြည့်တွေ့ကြမှာပေါ့တချို့ကစကားပြောလိုက်လို့ချင်း तू မသိတာတကူမှမရှိဘူး तू အကုန်တည်ပြီးသားကြီးအဲ့ဒီလိုပုံကိုယ်တွေလောကမရှိဘူးလားရှိကြပါတယ်ဒီတိုင်းပဲဒါကြောင့်မြတ်စွာဘုရားကခက်ကြီးကြီးဟောလိုက်တော့သူကနားမလည်နားမလည်တဲ့အတွက်မြတ်စွာဘုရားဘုရားရှင်ဟောကြလိုက်တဲ့တရားကသိကျင်းနေတော့တပည့်တော်နားမလည်ဖြစ်နေပါတယ်တပည့်တော်နားလည်နှိမ်လောက်တဲ့အချင်းအားဖြင့်အကျယ်ဝေဖန်ပြီးတော့ဟောကြပြတာဆုံးဆုံးမှပြီးတော့မူပါလို့ဆက်ပြီး